ပြောစီသူဝေယံဟိအေချမ်းမို့ဤဖုံးမြတ်ခိုင်ကြော့တင်စာโอเคနေကြီးရှိတယ်နိုးနိုးရှိတယ်တန်တာရှိတယ်ဇေဖုံးရှိတယ်ဆိုတော့ဟိုကပဲကြံတယ်အောင်ကောင်းမြတ်ပဲကြံတယ်เนาะသားတို့သမီးတို့โอเคကဲအဲ့တော့ဟိုကလေဒါမေးเสียပြောเสียလေးပြောပါတာပြောတာတော့ဇွန် classroom invite လေးတစ်ချက်ပြန်ပို့ပြီးပါလားဒီချက်ဒါအကောင့်အမိုင်းနဲ့ဝင်လိုက်လို့တခြားအကောင့်နဲ့ဝင်လိုက်လို့ဟုတ်လားဟုတ်enroll ပြန်ထွက်လိုက်ပြီချက်တော့ invite လေးတစ်ချက်ပြန်လုပ်ပေးမယ်အဲ့ဆိုဒီချက်ထားပြီးသွားတော့ပြန်လုပ်ပေးမယ်เนาะဒီ class ပြီးသွားတော့ပြန်လုပ်ပေးမယ်เนาะအဲ့တော့ဘာတူလဲအဲ့ဒါဘာတူလဲတာဖြိုးစီတူဆရာဖြိုးစီတူဟုတ်ပြီသားလို့ဖြိုးစီတူ doc Steven နေတော့တာကဖြိုးစီတူကနေခဏလေးဟိုမလားဖြိုးစီတူ Steven ပါလားတာဟုတ်ပါတယ်ဆရာနော်ဖြိုးစီတူ steven@gmail.com เนาะတာဟုတ်လားဟုတ်ပြီသားလေးအဲ့ဒါဆိုဒီချက်အဲ့ဒါနဲ့လို့ကျန်တဲ့သားတွေသမီးတွေဒီချက်အဲ့မှာ Google Classroom မှာဟိုထောင်ထားပါတယ်เนาะဟိုclassroom လေးဒီချက်လုပ်ထားပါတယ်ဟင်းတာစူစီဆိုပြီးတော့เนาะအဲ့မှာသားတို့သမီးတို့ဝင်ပြီးတော့ဟိုလေးလုပ်ပေးထားပါဒီချက် invite လုပ်ထားပါပြီเนาะအဲ့ဒါလေးသားတို့သမီးတို့ဟို accept လုပ်ပေးပါဘာဖြစ်လို့ဒီချက်ကဒီဟာလေးကိုလုပ်ရလဲဆိုတော့သားတို့သမီးတို့ကိုအခုဒီချက်နောက်ပိုင်းမှာ homework လေးတွေပေးတဲ့အခါကျရင်သားတို့သမီးတို့ကတွက်ပြီးတော့အဲ့ဒါကိုအဲ့ Google Classroom မှာပြန်တင်ပေးပါနော်ဟို Viber ကျတော့ဒီချက်အမှန်ချရတာအစင်မပြေတဲ့အတွက်ကြောင့်နော်အဲ့တော့ Google Classroom မှာသားတို့သမီးတို့ပြန်တင်တဲ့အခါကျလို့ရှိရင်ဒီချက်ကအဲ့ဒါလေးကို correction လုပ်ပြီးတော့တကယ်လို့မှားတယ်ဆိုလဲမှားတယ်ဆိုတဲ့အကြောင်းဒီချက် comment လေးတွေပြန်ရေးပေးလို့ရတယ်ပြီးဒီချက်တယောက်ချင်းစီကိုဒီချက် correction လုပ်ထားတာတွေကိုပြန်ပြီးပို့ပေးပါမယ်နော်အဲ့ဒါကြောင့်ဒီချက်ဒီ Google Classroom လေးကိုလုပ်လိုက်တာပါအဲ့တော့ဟိုကသားတို့သမီးတို့အဲ့ Google Classroom ကိုရောပြန်တင်တတ်လား assignment ကိုတင်တတ်တယ်နော် okay ဟုတ်ပြီကျန်တဲ့သားတွေသမီးတွေရောတင်တတ်လားအောင်ကောင်းမြတ်သားတင်တတ်လားသားလေးဟုတ်ကဲ့တချက်တင်မှုရဟုတ်အင်ချမ်းမိုးရောသမီးဟုတ်ချင် okay ဤဖုံသမီးလေးဟုတ်ချင်မလုပ်တိုင် YouTube ကြည့်လိုက်ဟုတ်ပြီသမီးနော်ဟိုကလေ तू ကဘာလဲဆိုတော့သမီးရဲ့ဟိုက teacher တင်လိုက်တဲ့ဟိုကရှိမယ်သမီး post ရှိမယ် classroom မှာsorry ဟိုမှာဗာလဲ teacher တို့အဲ့ဒါမျိုးဒီဘက်က assignment ဆိုပြီးအဲ့မှာသမီးနှိပ်လိုက်ညာဘက်တောင်မှာ add ဆိုတာရှိတယ်သမီးလေးเนาะအဲ့ add ကိုနှိပ်မယ်ပြီးရင်အဲ့မှာ file ကိုရွေးမယ်เนาะ file ရွေးပြီးသမီး upload ပေါ်လာလိမ့်မယ်အဲ့ upload ကိုနှိပ်လိုက်ရင်သမီးဥပမာအခုသမီးတို့ဆိုတွက်ပြီးအဲ့ဒါဓာတ်ပုံရိုက်ထားမှာအဲ့ဓာတ်ပုံကိုเนาะ upload လုပ်လိုက်ပြီး handing လုပ်လိုက် teacher စီကိုရောက်ပြီเนาะသမီးလေး try လုပ်ကြည့်ပေါ့เนาะသမီးเนาะဟုတ်ပြီလားเนาะ okay ဟုတ်ပြီသမီးအဲ့တော့ကြော့ရလားသမီးလေးရမလားကြော့တီချာသမီးကို invite မလုပ်ရစေဟဲ့သမီးကြော့ပါပါတယ်သမီးရဲ့ဒီချက်လောက်ထားတဲ့17ယောက်အားလုံးနေကြော့ဟွာမလားဗာလဲ WSHAROH ဟုတ်လားသမီးဟုတ်သမီးလောက်ထားတယ်17ယောက်စလုံးပါတယ်အဲ့ဒီထဲမှာ invite မှာသမီးလေးကြည့်ပါဦးမရောက်ဘူးတီချာမရောက်ဘူးလားအဲ့ဆိုသမီးကိုပြန်လုပ်ပေးမယ်တိုးစီတူရဲ့ကြော့ရဲ့နောက်တစ်ခါနေခဏလေးနေကြီးရောသမီးလေးရလားနေကြီးဟုတ်ကဲ့ဆရာရတယ်နော်သမီးရောတင်တတ်လားသမီးလေး assignment တင်တတ်တယ်နော်နိုးရေသမီးရေဟုတ်ရတယ်နော်သမီး invite ရတစ်ချက်ပို့သွားပြီလားဒီချက်တက်ပြီလေ invite မရဘူးဟမ် invite မရဘူးဒီချက် invite တစ်ချက်ပို့ရမှာဒီ invite ဟို link ကိုကန်နေemail ကနေ invite လုပ်တာဟို check your email လားemail လားဒါတို့သမီးတို့ရဲ့ဟုတ်ခါလဲဒါမေးစီပြီဒါထဲမှာမရဘူးဆရာဒါဘာလုပ်လဲဒါစေဖုန်းဒီချက်ဟမ်စေဖုန်းဒီချက်စေဖုန်းဟုတ်မေးစီပြီဒါထဲမှာမရဘူး invite ချက်ဘယ်တော့လုပ်ထားလဲဒီဖုန်းကမနေ့ကမနက်ကဒီဖုန်း email ကအရင်တော့လေသူ့ဖေ email ပေးထားမိတယ်အခုပြန်တင်ထားတယ်ဟုတ်လားလက်လင်းဆိုတာမသိလက်လင်းဟဲ့လားလက်လင်းဖြစ်ရမယ်ဟုတ်တယ်လက်လင်းဟုတ်တယ်လက်လင်း955ဟုတ်လားဆရာပြောပါဆရာတားအကောင်းမြဲ email အမှားကြီးတွားပို့တာပါလား alvin@ ဒီတာဟို registration မှာအဲ့ဒါပေးထားလို့အဲ့ဒါဆိုပြီးထည့်လိုက်တာစတာ alvin 1986လေအဲ့ဒါပြန်ပေးပါသားဒီချက်ကိုပြန်ပေးလိုက်ပြီနော်ဒါဒီချက်တော့ reservation မှာဒါ1986ထည့်ရတာဆရာမတွေ့ရလားရဟုတ်လိမ့်မယ်ဆရာလွတ်သွားပြီလိမ့်မယ်ည7 နာရီလောကားနေပြီ thank you ဟုတ်တယ်ကျေးဇူးကြီးဟိုနေ့ကဘာဖြစ်လဲဆိုတော့ဒီ
အဲ့ coffee ဒါ ကွက်ကြီးတောက်မယ်ဆိုပြီးတော့ဖောက်လိုက်တယ်ဖောက်တယ် coffee ထည့်တယ်ပြောတယ်ပြီးတော့ shell လေးနဲ့အမိုက်ပုံးလေးနင်းပြီးတော့လေ coffee လေးဆိုမပြည့်ဘူးမှာ coffee တောင်းထည့်လိုက်တယ် sorry တကယ်မနေ့ကတော့ lost တင်တယ်ဒီက sorry နော် ရတယ်တာကြီးအဲ့ဒါဆိုရင်ဟိုအောင်ကောင်းမြတ်တာဒီလိုလို့တာ Viber teacher တို့ Viber group မှာတာရဲ့ email ကိုပြန်ပို့ပေး အခုပို့လိုက်ပြီတစ်ချက် အော်အေးဟုတ်ပြီနေုံခဏလေး teacher ကြီးလိုက်မယ်အဲ့ဘာဖြစ်လို့တာတို့မရတာလဲဟဲ့ငါစိတ်ညစ်ပါ ဆရာ email ပေးတာမှားတယ် မဟုတ်ဘူးတချို့ကလေးတွေဘာဖြစ်လို့မရလဲလို့ email တစ်ချက်ပြန်မစောဖြစ်မယ် email ကိုကြည့်တာတို့သမီးတို့ email ဟုတ်ပြီ ချက်အခုစစ်ပြီးအခုမတွေ့ဘူး all inbox မင်းကစေဖို့မင်း email ပြန်ပြောပြပါလား အော် Fiverr group မှာပို့ထားတယ် အဲ့တော့ဟို အဲ့ ဒီနေ့ကလေ မှာပေါ့ junk လေးရောက်နေလားမသိဘူးတကယ်သူစီဟို spam mail ထဲမှာရောက်သွားလားမသိဘူး junk mail ထဲကိုလေ ဟုတ်လား I think ဖြစ်တတ်တယ် ဒါမှမဟုတ် inbox မှာမဟုတ်တာ not only inbox မှာဒါတို့ဒီအောက်ကဟို spam လို့ခေါ်တယ် spam folder ထဲမှာလည်းကြည့်ပေးပါတခါတလေအဲ့ထဲကိုရောက်နေတတ်တယ် တွေ့လားတာအောင်ကောင်းမြတ်ကတော့ရပြီ teacher ဟို1986ကျန်ရင်ထည့်တာเนาะတားလေးပြန်ပို့ပေးမယ် teacher ဟုတ်ကဲ့ ချက်မတွေ့ ဟဲ့ မတွေ့ မတွေ့ဘူး ဟုတ် ဒါဟိုတော့မယ်ခါတစ်ချက်တောက်ပို့လာပြီးဒါစေဖို့ပြန်ပို့ကြည့် နေအဲ့ဒါဆို teacher တာအဲ့ဒါဆို teacher ဒီကနေထွက်မှရမှာပေါ့ငါသားဒီကမထွက်ဘဲနဲ့ teacher ဘယ်လိုလုပ်ဖွင့်မလဲနေအဲ့ဆို teacher ဒါထွက်လိုက်မယ်လေထွက်ပြီးတော့ euro ထွက်ရင်မရဘူးနင် screen share နဲ့ပြကြည့်လိုက်မယ်လေနော် ဒီ invite link ကဒီ group ထဲမှာတန်းပို့လိုက်လို့မရဘူးဟုတ်လား ဟမ် ဒီဒီ physics invite link Google Classroom invite link ကဒီ Viber ထဲမှာပဲတန်းပို့လိုက်ရင်မရဘူး ခဏလေးကွယ် ဒါပြောရလေ ယူပြောတာအိုင်နာမလဲတာရေ ဒီchair ကဒါတို့တကယ်ချင်းမဟုတ်ဘူးကွာဒါတို့တကယ်ချင်းမဟုတ်တော့တချို့ဟာပဲသိပါမလဲဒါရဲ့ ဒါ Google Classroom မှာဟိုဒါဒီကြောင်မသိဘူး Google ဟုတ် Classroom တယ် မှာ အဲ့လို invite code လုပ်လို့ရတယ်ဟို link လေးယူပြီးပေးလို့ရတယ် အဲ့ဒါပြီး Viber ထဲမှာဆက်လိုက်ကြော်ဒီဘိုင်း ဒီဟိုဟာ classroom ထဲမှာရှိလိမ့်မယ် classroom ထဲမှာတကယ်တော့ classroom code လေးရှိတယ်yeah you have to click on the classroom ညာဘက်ထောင်းပါလေအောက်နားလေးမှာအပေါ်ဆုံး3ခုတွေရာလေ message ဆောင်းတစ်ချက်မသိဘူးတင်တယ်အဲ့ဆိုထားပါ ကြည့်ခုနအခုပွင့်နေတဲ့ဟာတက်လားညာဘက်မှာလေ classroom ဆိုပြီးရှိတယ် ကြည့်ဟိုကျွန်တော်ဟိုလေးဒီအမ email လေးပေးထားတယ် Viber ထဲမှာ add လုပ်လိုက်ပါကို teach ပေးလိုက်ပါကျွန်တော်လိုတဲ့ဟာတိုင်းလိုက်ထည့်ပေးမယ် ဟုတ်ပြီဟုတ်ပြီသား ဟုတ် ဟုတ်ပြီသားအဲ့ဒါဆိုအဲ့ဒါဟိုဟာလေအနီးစီဟိုဟာပြီးသွားတော့ class ပြီးသွားတော့ဟိုဟာလုပ်လိုက်မယ် add လုပ်လိုက်မယ်သားဦး ဟုတ်ကဲ့ နော်လုပ်လိုက်ပြီးတော့သားအဲ့မှာနည်းနည်းလေးဟိုဟာဖြစ်ပြန်ထည့်လိုက်ထည့်ပေးပါ ဟုတ်ကဲ့ဒီဘက်ကျွန်တော်လိုက်မေးပြီးလိုက်ထည့်ပေးပါ ဟုတ်ပြီဟုတ်ပြီသားနော်ဟုတ်ကဲ့ကျေးဇူးပါသားဟုတ်ကဲ့ဟုတ် ဟုတ်ကဲ့ပါဟုတ် ကဲသားတို့အခုအဲ့ဒါဆိုတို့အဲ့ဒီက Google Classroom မှာတင်တတ်တယ်ဆိုရင်ဟိုဟာဖြစ်လိုတာတွေကိုဟိုဆရာကောင်းလိုက်ထည့်ပေးလိမ့်မယ်နော်โอเคအဲ့တော့အခု teacher အေးပြော သမီးဟိုတနေ့ကတင်တဲ့ဟာမှာသမီးတစ်ခုပြောစရာရှိတယ် အေး teacher ပြော teacher ဟိုတနေ့ကသမီးတို့တင်တာဟို temperature ကဟို unit လေဟို degree celsius နဲ့ centigrade နဲ့တူတယ်လို့တစ်ချက်ပဲသမီးရှာကြည့်လိုက်တာကြာဟိုတစ်ချက်ကမတူဘူးလို့ပြောသမီးရှာကြည့်လိုက်တာကြာ degree celsius နဲ့ဟုတ် centigrade နဲ့တူတယ် teacher
အော်ဟုတ်ပြီ ပြန်ပြောချင် ဟုတ် လို့ တယ် okay ဟုတ်တယ် okay သမီးရှာလိုက်တာ တူလားဟာလားအေး ဟုတ် အဲ့ဒါဆိုရင်လည်း ဟုတ် ပြီးရောပေါ့နော်ကူတူတယ်ဆိုရင်လည်းတူတခြားလည်းပြန်ရှာကြည့်လိုက်မယ် Google မှာနော်ဟုတ်ပြီလား okay ကဲအဲ့ဒါဆိုရင်အခုတခြားတို့ဟိုရင်တစ်ပတ်ကတင်သွားတာက physical quantities နော်ကဲ physical quantities မှာမပါမဖြစ်ကဘယ်နှခုလဲတန်တာလေးတမီပြောပါအောင်မပါမဖြစ်တန်တာ ရှမ်း physical quantities မှာလေဒီချာတို့ physical quantities ကိုရေးပြီးဆိုနှစ်ခုပါမယ် numerical magnitude နဲ့ unit နဲ့ numerical magnitude နဲ့ unit နဲ့ okay ဟုတ်ပြီနော်ကဲဟုတ်ပြီအဲ့ဒါဆိုရင်ဒီချာတို့က base quantity လို့ဘာဖြစ်လို့သတ်မှတ်လဲဖြိုးစီသူဒါလေဖြိုးစီသူ base content ဟုတ်တယ်base content မျိုးဘာလို့သတ်မှတ်လဲဆိုတော့တိုင်းတာလို့ရလို့ ဘာနဲ့တိုင်းလဲတာ physics instrument နဲ့နော် instrument နဲ့ teacher တို့က direct တိုင်းလို့ရတဲ့အတွက်ကြောင့်နော်အဲ့ဒါကြောင့် teacher တို့ကအဲ့ဒါကိုဘာလို့ခေါ်လဲ base quantities လို့ခေါ်တယ်ဟုတ်ပြီနော် okay ကဲ base quantities ထဲမှာ okay base quantities ပြီးသွားတဲ့ခါကျတော့ prefix ကိုပြောမယ်ကဲ prefix ကကျတော့ဝေလျံဟဲ့လေတာပြောပါဦး prefix က teacher တို့ဘာနဲ့ပြလဲတာ prefix က prefix ကိုအေး prefix က crime လို့ အေးတာဘာနဲ့ပြ ဆိုတော့ ဒီမှာလေးသားလေးအခု teacher ရေးတာတွေ့လား ဟုတ် ဝေလျံဟဲ့တွေ့လားဒါ ဟုတ်တယ် ဒီမှာလေးသားအဲ့ဒါနဲ့ပြတယ်လी10 power နဲ့ဟုတ်လား ဟုတ်တယ်ဟုတ် နော်ဟုတ်ပြီနော် 10 power အဲ့တော့ teacher တို့က prefix ကို10 power နဲ့ပြတယ်နော် okay ဟုတ်ပြီပြီးသွားတဲ့ခါကျတော့ teacher တို့ကဘာရှိလဲဆိုလို့ရှိရင် relationship တွေရှိတယ်နော် nano တို့ micro တို့နော် milli တို့နော်ဒါတွေသားတို့သမီးတို့အကုန်လုံးဒါတော့သိထားရမယ်ပေါ့အဲ့တော့ဟိုမနေ့က sorry ဟိုတနေ့က teacher တို့အဲ့ဒီဟာကိုတွက်နေဟိုသားတို့သမီးတို့ example အနေနဲ့ teacher တွက်ပြပေးနေတယ်နော်အဲ့တော့အခု teacher number ဟိုကနောက်တစ်ခုကို teacher တွက်ပြပေးမယ်ဟိုတနေ့က number ဘယ်လောက်ရောက်သွားပြီလဲ ABCD နဲ့သွားလား teacher တို့1 2 3 4နဲ့သွားထားလား 1 2 3 4 1 2 3 4 40ပြီးသွားပြီ number ဘယ်လောက်ပြီးသွားပြီလဲသမီးလေးတို့ 40 ပြီးပြီ okay ဒီနေ့ number 5ကိုကြည့်အောင်နော် number 5ကဒီမှာကြည့်သားတို့သမီးတို့ 6.25 decimeter to kilometer ကဲသားတို့သမီးတို့ decimeter နဲ့ kilometer ကိုပြောင်းမယ်သို့တော့သားတို့သမီးတို့ဟိုတနေ့က teacher ပြောသွားတဲ့1 to 4 room ကနော်သူကဥပမာအဖြစ်သားတို့သမီးတို့ရဲ့ meter to centimeter ဆိုရင်ဒါတို့တွေက SI unit ကနေပြီးတော့ direct ပြောင်းမှာအခုဒီမှာ decimeter ကနေ kilometer ဆိုရင် SI unit မဟုတ်ဘဲနဲ့သူကပြောင်းမှာဖြစ်တဲ့အတွက်ကြောင့် teacher တို့ကအရင်ဆုံးဟိတ် decimeter ကို SI unit ကိုပြောင်းပေးရမယ်နော်အဲ့တော့ SI unit ပြောင်းမယ်ဆိုတော့ 6.25 into deci ဆိုဘယ်လောက်လဲသားတို့သမီးတို့ပြောပါဦး 10 power 10 power minus 1 10 power minus 1 10 power 1လို့ပဲအရင်စဉ်းစားမယ်နော်ပြီးသွားတော့မှ teacher တို့က deci ရနေပြီးတော့ meter ဆိုရင်ကဲအဲ့ဒါ small to large လား large to small လားအေးချမ်းမို့သမီး small to large okay အဲ့ဒါဆို teacher တို့ power မှာဗာထည့်မလဲသားတို့သမီး minus right -1 နော် okay အဲ့ဒါဆိုအခုဒါ teacher တို့က meter ဖြစ်သွားပြီနော် meter to ဒီမှာ kilometer ပြီးသွားတော့မှ teacher တို့ကဒါကိုဘာဖြစ်လဲ 6.25 into 10 power minus 1 multiply ပြီးသွားတော့မှကဲ kilometer ဆိုဘယ်လောက်လဲသားတို့သမီးတို့ 10 power 3 right 10 power 3ကဲဒီမှာ minus ထည့်မလား plus ထည့်မလားနိုးနိုးရဲ့သမီးလေး plus နော်အကောင်းမြတ် plus ထည့်မလား minus ထည့်မလားတာဒီမှာကျန်ဒီ3က minus minus 10ပဲဘာလို့ဆိုတော့ okay ဘယ်ဘာဖြစ်လို့ minus ထည့်လဲ 2 မီတာကြီးလို့ မီတာနဲ့ကီလိုမီတာပြောင်းလို့ကီလိုမီ မီ တာ တာမကြီးလားမီတာကြီးလား မီတာ ငယ်တာ မီတာငယ်တာမီတာငယ်တယ်ကီလိုမီတာကြီးတယ်အဲ့ဒါဆိုအငယ်ကနေအကြီးသွားရင်ဒီမှာဘာထည့်မလဲ minus right အဲ့ဒါဆိုအခုဒီမှာဘယ်လောက်ရပြီလဲတားတို့သမီးတို့ 6.25 into 10 power minus 4 minus 4 right
ဒါဆိုဘာဖြစ်သွားလဲကီလိုမီတာဖြစ်သွားပြီဟုတ်ပြီနော်ဒီလိုမျိုးပုံစံတွေကြာရင်ဒီချာတို့နှစ်ဆင့်ပြောင်းရတယ်ဘာဖြစ်လို့နှစ်ဆင့်ပြောင်းရလဲ SI unit direct ဒီမှာမပေးထားတဲ့အတွက်ကြောင့်နော် okay နော်ကဲ number 6ကိုကြည့်နောက်တစ်ခါ number 6ကဒီမှာဒီချာတို့က136 mega ampere 2 milli ampere ကဲအဲ့ဒါဆိုဒီချာတို့ဟဲ့ mega ampere ကိုအရင်ဆုံးဒီချာတို့ဘာကိုပြောင်းမလဲ ampere ပြောင်းမယ်ကဲ mega ဆို10 power ဘယ်လောက်လဲသားတို့သမီးတို့ 10 power 6 okay ဟုတ်ပြီနော်ကဲကြောရင်သမီးဒီကောင်က minus လား plus လားသမီးကြောရင်ဒီမှာသမီး mega ampere to ampere ဘယ်သူကြီးလဲကြောရင် mega and ကြောရင်ဘယ်သူကြီးလဲသမီး mega ampere အေး mega ampere ကြီးတယ်အဲ့ဆိုအကြီးကနေအသေးဆို plus လား minus လားသမီးပါဝါမှာသမီးလေးမကြားလို့ သမီးပြောလေ plus ဒီမှာလေးသမီးအကြီးကနေအသေးကိုသွားမယ် plus လား minus လားသမီး plus plus okay ဟုတ်ပြီဒါဆိုဒီမှာ ampere ဖြစ်သွားပြီ 2 ပြီး milli ampere ပြောင်းတော့မယ်เนาะ okay เนาะ okay ကဲ milli ampere နဲ့ ampere ပြောင်းမယ်ဤဖုန်းရေသမီးလေးဒီမှာ 6.136 into 10 power 6เนาะ into milli ဆိုဘယ်လောက်လဲသမီး 10 power 3 10 power 3 okay သမီးအဲ့ဒါ minus လား plus လားသမီး ကြီးရနေအငယ်သွားဆို plus plus เนาะဘာဖြစ်လဲဆိုတော့ဒီမှာ तू ကအကြီးအသေးဟုတ်ပြီ okay အဲ့ဒါဆိုဒီကျွန်တော်တို့ဒီမှာယူလိုက်ရင် 6.136 into 10 power 9ဒါဘာဖြစ်သွားပြီလဲ milli ampere ဖြစ်သွားပြီเนาะ okay เนาะနေခဏလေး6.136เนาะခဏလေးဒီချက်ပုံစံကြည့်လိုက်မယ် milli ampere okay ဟုတ်ပြီ milli ampere နေ ampere ပြောင်းပြီဟုတ်ပြီ ampere နေပြီးတော့မှဟုတ်ပါ mega ampere နေပြီးတော့ဟုတ်ပြီ milli ampere ပြောင်းတယ် okay right မှန်ပြီကဲနောက်တစ်ခု စစ်ကဘေးကနံပါတ်ကိုရေးတာလားမသိ ဘာလဲသမီး ဒီစစ်ကလေးနံပါတ်ရေးတာလား56အဲ့လို ဒီ6ကဘာဖြစ်လဲသမီး ဟိုနံပါတ်လေးဘေးကဟို ABCD အစားလို့ရေးရတဲ့ဟာ This is 6 ကမှာပုတ်စာရဲ့ number ဟုတ်တယ်ပုတ်စာရဲ့ ပုံစံရဲ့နာမည်လားဟုတ်လား ဟုတ်မယ် နေဦးသမီးဒီမှာလေးပုံစံလာလဲ ဒီဘေးက 6.13 အော် ဟုတ်တယ်ကျန် system ဆက်ရနမေး sorry okay ဒါဆိုရပြီဟုတ်လားနော်ဒါ6အောင် A ဟုတ်တယ်ပုံစံရဲ့ number ကြီးဟုတ်ပြီနော်သမီးတို့ thank you ဒါဆိုရပြီနော် okay ဟုတ်ပြီကဲ number 7ကြည့်အောင်သားတို့သမီးတို့number 7 က 1.25 millisecond to nanosecond ကဲခဏလေးကဲဇေဖုံးရဲ့သားလေးအခုဒီချာတို့ millisecond နေအရင်ဆုံး second ပြောင်းရမယ်သား Okay teacher milli ဆိုဘယ်လောက်လဲသားလေး milli 10 power 10 power 3 3ဟုတ်ပြီအဲ့ဒါဆိုဒီကောင်ဆို second ဖြစ်သွားပြီเนาะ second to ကျတို့က nano second ပြောင်းမယ်အဲ့ဒါဆိုလို့ရှိရင်ဒီမှာတာ minus ထည့်ရမလား plus ထည့်ရမလား milli second plus ထည့်ရမယ် teacher plus ထည့်ရမယ် milli နဲ့ second နဲ့ကြည့်အောင်သားဒီမှာအသေး minus ထည့်ရမယ်ပြောတာ teacher ကြည့်ရနေရ ထည့်ရမယ်เนาะ okay เนาะ ငယ်ရကြည့်ရပြောဒါဆို next second ရောက်ပြီเนาะကဲဖြိုစီသူရေသားရေဒီမှာကြည့်ရတာအခု10 power minus 3 nano ဆိုဘယ်လောက်လဲသားလေး10 power minus 10 power 10 power 9 right ဟုတ်ပြီကဲပြီးသားအဲ့ဒါကြတော့ minus ထည့်မလား plus ထည့်မလားပြောplus ထည့်မှာ plus ထည့်မယ် second အနေ nano second ဆိုတော့ okay ဟုတ်ပြီเนาะအဲ့ဒါဆိုရင်အခု teacher တို့ဒီမှာဆိုဘယ်လောက်ရမလဲဖြိုးစီသူ10 power 10 power ဘယ်လောက်ရမလဲဒါ 10 power 6 okay ဟုတ်ပြီ right เนาะ nano second ရပြီ okay ခဏလေးတော့သားတို့ဖုန်းတာ hello
ဟုတ်ပါတယ်ဟုတ်ကဲ့ဟုတ်ဟောပါလေဟိုအောင်ကြီးမိုးဘင်းကနေလာမဲဟာလားဒါဟုတ်လားပစ္စည်းနှစ်ခုဘယ်ချိန်ရောက်မှာလဲဒါအပေါ်တက်ခက်လိုက်လေ9လနော်ဒါဘယ်လောက်ကြာမလဲဂျယ်လီဘိုးဟုတ်တယ်62,500ပါဟိုဟာလေအန်ဒီအဲ့ဒါဟိုက mobile banking နဲ့ပို့မယ်မင်းအတွက် daily ဘိုးဘယ်လောက်လဲအဲ့တော့မင်းတို့ daily ဘိုးပေးရမယ်လေအဲ့ဘယ်လောက်ပေးရမလဲသူတို့ပြောတယ် daily ဘိုးကမင်းတို့ပို့တော့မင်းတို့မေးပါတယ်အဲ့လိုပြောတယ်ရတယ်ရောင်းရင်ပြောအပေါ်ရာတက်ခက်လိုက်9လနော်ဟုတ်ပြီလား115နော်ဟုတ်ပြီနော်ဟုတ်တယ်မြန်မာကွန်ဘက်ကဝင်နော်ဟုတ်ပြီလားနော်ဟုတ်ပြီလား sorry ပါကဲ number 8ကိုကြည့်မယ် teacher တို့ teacher nano ကနေ second ပြောင်းတာကြာဟို smaller unit ကနေ larger unit ဖြစ်သွားမှာပေါ့ဗျာ no လေတမီဒီမှာ second ကနေ nano second ပြောင်းတာလေတမီဟုတ်ပြီလားဒီမှာ second လေးတမီလေးဟုတ်ပြီနော် second ကနေ nano second ဆိုတော့ဒါဆိုတော့ဘာဖြစ်လဲ large to small လေးတမီလေးနော်အဲ့ဒါဆို plus ပေါ့ဟုတ်ပြီလားနော် okay နော်နောက်တစ်ခုကဒီမှာ 0.012 ဒီမှာ micrometer 2 centimeter ကဲတမီးတို့သားတို့ရေတီချာတို့အရင်ဆုံးမီတာကိုပြောင်းမယ်နော် 0.012 micro ဆိုရင်နေကြီးရတာဘယ်လောက်လဲတမီးရေနေကြီး10 power ဘယ်လောက်လဲတမီးလေး6 okay အဲ့တော့တမီးလေးဒီမှာမီတာကိုပြောင်းနေဆိုတော့အသေးကနေအကြီးကိုပြောင်းတာဘာဖြစ်မလဲတမီး minus okay ဟုတ်ပြီနော်အဲ့ဒါဆိုဒီမှာ 0.012 into 10 power minus 6 ပြီးတော့ multiply ကဲ centimeter ပြောင်းမယ်နော်ခဏလေးအေးချမ်းမို့သမီး centimeter ဆို10 power ဘယ်လောက်လဲသမီးအေးချမ်းမို့10 power square 10 power 2 okay အဲ့တော့မီလီယာနဲ့ centimeter ပြောင်းရင် large to small လား small to large လား large to small အဲ့ဒါဆို plus လား minus လားသမီး plus okay အဲ့ဒါဆိုရင်အခုဒီမှာဘယ်လောက်ရမလဲသမီးလေးပြောပါအောင် 0.012 10 power minus 4 right centimeter ကဲကူတော့သားတို့သမီးတို့အဲ့ဒါဆိုသားတို့သမီးတို့ဒါ relationship တွေသိပြီဆိုရင်teacher Viber မှာteacher တို့ရဲ့ Viber group မှာသားတို့သမီးတို့ပြီးရင်ပြောချက်ပြက်လို့ရပါလားကြော်ပြီးပလားသမီးဟုတ်တယ် နိုနိုရော ဟုတ်ပြီချက် example ဟုတ်ပြီချက်ဇေဖုံးပြီးပြီနော်ကြော်လည်းပြီးပြီနိုနိုလည်းပြီးပြီနော်ဒီသားလေးကဝေရန်ပြီးပလားတာအောင်ကောင်းမြတ်ပြီးပြီတရှယ်တန်တာဟုတ်ပြီပါပြီရှာဟိုအဖုံးကတမီပြီးပလားဟုတ်ပြီချေဝီလျံပြီးပြီနော်ဟုတ်ပြီးပြီခင်ဗျာဒီကြည့်တက်ပိုင်းပြပါချေ okay ဟုတ်ပြီအဲ့ဒါဆိုအခုသားတို့တမီတို့ဒီချက်လေး
Viber မှာတင်ထားပေးတယ်ဒီမှာကြည့်ပါ Viber မှာဒီဘက်ကဆွဲလို့မရဘူးဆွဲလို့မရရင်တော့တားတို့ပဲ Viber မှာကြည့်တော့မရ Viber မှာ teacher ဟိုဟာအိမ်စာတန်းဖို့အတွက်ကိုပေးထားတယ်တွေ့လာရင်တို့ Viber group မှာ rewrite the following quantity using suitable prefix x ဆိုတာတွေ့လာတားတို့သမီးတို့ ဟုတ်ချာ တွေ့တယ်နော် number 2ဆိုပြီးတော့ ဘယ်နားမှာလဲ တို့ Viber group ဆရာကောင်းထောင်ပေးထားတဲ့ Viber group မှာတွေ့လား William တွေ့ခင်ဗျာ တွေ့တယ်နော်အဲ့မှာ number 2နဲ့3ဆိုပြီးတော့ number 2က rewrite the following quantities using suitable prefix x ဆိုတော့အခုတားတို့သမီးတို့ဒီလိုမျိုးပေးထားမယ်ပုံစံမှာအဲ့ဒါကိုတားတို့သမီးတို့က prefix x ဆိုတော့10 power နဲ့ပြပေးရမယ်အခုဆိုဒီမှာဆိုရင်ဒီမှာ1 2 3 4 5 6ဆိုဒီမှာ10 power 6ဒီမှာ5 into 10 power 6အဲ့လိုမျိုးပြပေးရမှာเนาะဟုတ်ပြီเนาะအဲ့ဒါအဲ့ဒီဘောပြီးတော့ number 3ကကျတော့ rewrite the following measurements in the unit suggested ဆိုတာခုန teacher ဒီလိုပုံစံနေเนาะအဲ့လိုပုံစံနေပြန်တွက်ပေးရမယ်အဲ့တော့အဲ့ဒီနှစ်ခုကိုဟိုဟာသားတို့သမီးတို့တွက်မယ်เนาะဟိုဟာနေ့ကိုနောက်ဆုံးထားပြီးတော့ teacher ကိုတနေ့လာနေ့ကိုနောက်ဆုံးထားပြီးတော့အဲ့ Google Classroom မှာပြန်တင်ပေးပါ answer တွေကိုเนาะ teacher correction လုပ်ပေးပါမယ်เนาะ okay ပြီးရင် teacher ဒီဟိုဟာမှာ Viber မှာ teacher ပြန်ပြီးတော့လဲဟိုဟာတင်ပေးမယ်ဒီအောင် homework 1လို့တတ်မှတ်မယ်အဲ့တော့ homework 1ကိုသားတို့သမီးတို့ကဘယ်နေ့မှ submit လုပ်မလဲဆိုရင်8မှာ submit လုပ်မယ်เนาะ8 November မှာ submit လုပ်ပေးပါအဲ့ဒါလေး teacher ဒီမှာပြန်တင်ပေးပါမယ်เนาะ okay ဟုတ်ပြီကဲအဲ့ဒါဆိုရင်အခုသားတို့သမီးတို့ဒါပြီးသွားတဲ့ခါကြားလို့ရှိရင်နောက်တစ်ခုအခုသားတို့သမီးတို့ကအခု teacher တင်ပေးသွားပြီဆိုတာကဒါ relationship တစ်ခုနဲ့တစ်ခုအဲ့တော့ teacher physics မှာ standard form ဆိုတာရှိတယ်เนาะတချို့ပုံစံတွေကြားလို့ရှိရင်သားတို့သမီးတို့ကို तू က answer ကို standard form နဲ့ပြပေးပါလို့ပြောမယ်เนาะအဲ့တော့အဲ့ standard form အကြောင်းကိုသားတို့သမီးတို့ math မှာတင်ပြီးပြီလားအဲ့ standard form တရား မတင်ရသေးဘူးเนาะ okay ဟုတ်ပြီသားတို့သမီးတို့အဲ့တော့ဒီ standard form က math မှာလည်းပါတယ် teacher physics မှာလည်းပါတယ်เนาะ physics မှာတချို့ပုံစံတွေကြားလို့ရှိရင် तू က answer ကိုเนาะ standard form နဲ့ပြပေးပါဆို teacher တို့က standard form နဲ့ရေးပေးရမယ်အဲ့တော့ standard form ကိုဘယ်လိုရေးမလဲဆိုဒီမှာဒီသားတို့သမီးတို့ n multiply 10 power small n အဲ့ဒီမှာဒီမှာတချိ where n ကဘယ်နဲ့ကြားမှာရှိမလဲဆို 1 less than or equal to n less than 10 this means ဆိုတာက n က1 2 3 4 5 6 7 8အထိ8 9အထိပဲရှိရမယ်ဒါတို့သမီးတို့เนาะဒီ n နေရာမှာเนาะ number က1 2 3 4 5 6 7 8 9အထိပဲရှိရမယ်ပြီးတော့ဒီ n ကကြတော့ integer ကတော့တားတို့သမီးတို့ဒါကြိုက်တာရေးလို့ကြိုက်တဲ့ဟာဟိုဟာကြိုက်တဲ့ကဏ္ဍထွက်လာမှာပေါ့เนาะ plus ထွက်မယ် minus ထွက်မယ်ဒါကတော့1 up to အများကြီးသွားမယ်เนาะဟုတ်ပြီเนาะအဲ့ဒါကို teacher တို့က standard form လို့ခေါ်တယ်เนาะအဲ့တော့အခု teacher ဒီမှာရေးပြပေးမယ်တားတို့သမီးတို့ standard form ကို distance from art to sun so ဒီမှာ150เนาะပြီးသွားရင်ဒီမှာ000ပြီးသွားရင်ဒီမှာ000ပြီးရင်ဒီမှာ000 meterเนาะ okay เนาะအဲ့ဒါကို teacher တို့က standard form ရေးမယ်ဆိုဒီပုံစံရေးရမယ်ဒီပုံစံရေးဖို့ဆိုရင်အခု teacher တို့က decimal ကဒီနားမှာရောက်နေတယ်ဒီမှာ1 2 3 4 5 6 7 8 9 10ဒီမှာနေရလို့မရဘူး11ဒီထိသွားရမယ်အဲ့ဒါဆိုဒီမှာ 1.5 into 10 power 11ပြီးသွားတဲ့အခါကျတော့သမီးတို့ကဘယ်ဘက်ကိုရွှေ့တဲ့အတွက်ကြောင့်ဒီမှာ plus ဒါ standard form ပဲဒီကောင်နဲ့ပြန်တိုက်ကြည့်เนาะသူပြောတဲ့ n က1 to 9ကြားမှာရှိမယ်အဲ့ဒီမှာကြည့်တွေ့လား point ရဲ့ရှေ့မှာတစ်လုံးပဲရှိတယ်เนาะဒီလိုမျိုးရေးလို့မရဘူး 23.5 ဒီလိုမျိုး standard form မှာအဲ့လိုရေးလို့မရဘူးเนาะဟုတ်ပြီเนาะကဲနောက်တစ်ခု
မှာ0.000 ပြီးတော့ဒီမှာ000ပြီးရင်ဒီမှာ0001 meter ကဲအဲ့ဒါဆိုရင်လေ teacher တို့ကနော်ဒီ point ကိုဘယ်ထိရအောင်ရွှေ့ရမလဲခဏလေး teacher မေးလိုက်အောင်မယ်ကဲ standard form နဲ့သားတို့သမီးတို့ကလို့ဖုန်းဖြိုးစီသူသားလေး ဟုတ်တယ် ဒီ decimal ကိုဒီ 1 ရဲ့အရှိကိုရွှေ့ရမလားအနောက်ကိုရွှေ့ရမလားဒါ standard form ဖြစ်ဖို့အတွက်ဆို အနောက်ကိုရွှေ့ရမှာ အနောက်ကိုရအောင်ရွှေ့မယ်နော် okay ဒီမှာ1 2 3 4 5 6 7 8 9 10เนาะအဲ့ဒါဆို1 into 10 power 10 minus yes right minus ဘာဖြစ်လို့လဲညာဘက်ကိုရွှေ့လို့အဲ့တော့ဒါဒီ standard form ပဲเนาะသားတို့သမီးတို့ okay ကဲအဲ့ဒါလေးကိုကူးပါပြီးရင်ဒီချက်နည်းနည်းလေးသားတို့သမီးတို့ practice လေးလုပ်ပေးမယ်အဲ့ဒီဟာအတွက်ကိုเนาะ teacher 2A ကဟို standard form ဖြစ်အောင်ရေးပြရမလားအင်တာပေးထားတဲ့ 2A က standard form ဖြစ်အောင်ရေးပြမလို့သား standard form ထိရောက်ရေးပါလို့မပြောတဲ့အတွက်ကြောင့်သားတို့ရေးစရာမလိုဘူးเนาะပြောစီသူဟုတ်ပြီလားเนาะအေး ရေးလည်းမမောင်းမလား ရေးသား ရေးလည်းမမောင်းမလား ရေးလည်းမမောက်ဒါပေမဲ့မလို့လေမဟုတ်ဘူးလေမင်းတို့မေးခွန်းမှာက standard form နဲ့ပြပါဆိုပြတာမပြဘာမှမရေးထားရင်ပြစရာမလိုဘူးသားဟုတ်ပြီလားเนาะအောင်ကောင်းမြတ် ဟုတ်ကဲ့ နော်ဒီချက်ပြောမယ်နော်အိမ်စာကိုတွက်တဲ့ခါကြလို့ရှိရင်တတ်တတ်ရပါနော်မင်းတို့အခုတည်းအဲ့ဒီအလေးအကျင့်ကိုယူထားပါဖြစ်ကြတဲ့ဆန်ဟိုတွက်ပြီးရောဆိုပြီးတော့ဂျက်နေနဲ့အဲ့လိုမျိုးတွေမတွက်ပါနဲ့ဒီချက်အဲ့ဒါကိုမကြိုက်ဘူးဘာလို့ဆိုမင်းတို့စာမွဲဖြည့်တဲ့ခါကြလို့ရှိရင်လည်းမင်းတို့အဲ့လိုမျိုးတွေရှောက်ပြီးတော့ဟိုစာရွက်ပေါ်မှာပါလာရင်ပြီးရောဆိုပြီးတော့နော်အဲ့လိုမျိုးဖြည့်လို့မရဘူးနော်အဲ့တော့ဘာပဲဖြစ်ဖြစ်အိမ်စာကိုဖြည့်တဲ့ခါကျရင်လည်းအခုတည်းကနေမင်းတို့အလေးချင်းလုပ်ထားပါတခါတည်းတက်ရနဲ့ဖြည့်ပါနော်โอเคကဲအခုရပြီလား standard form သားတို့သမီးတို့ပြီးဒီချက်ဖြတ်မယ်အကုန်ပြီးပြီထင်တယ်နော်ဒီချက်ဖြတ်တော့မယ်တယောက်ချင်းမမေးတော့ဘူးကွာမပြီးသေးတဲ့လူကပြောမပြီးသေးဘူးဆိုတာပြီးပြီဆိုရင်တော့ဒီချက်ဖြတ်တော့မယ်အဲ့ဒါဆိုနော်โอเคဟုတ်ပြီကဲအဲ့ဒါဆိုတို့အခုအဲ့ standard form ကိုနည်းနည်းလေးတွက်ကြည့်အောင်သားတို့သမီးတို့တွေဟိုက practice သဘောလေးပေါ့နော်ကဲ okay number 1ကြည့်ဒီမှာကျန်သားတို့သမီးတို့67 million ကဲ million ဆို power ဘယ်လောက်ရှိလဲဝီလျံရေဘယ်လောက်ရှိတယ်ထင်လဲသားလေးဝီလျံသားလေးဟုတ်ကြားရခင်ဗျာ အေးသား million ဆိုလို့ရှိရင် million နဲ့ mega နဲ့မတူဘူးနော်ဟုတ်လားမဆိုင်ဘူးလေသား million တို့ billion တို့ဆိုတာတတ်တတ်လေးသားအဲ့ဒါတတ်တတ်သား ဟုတ်မသိဘူးခင်ဗျာမသိဘူးနော် okay အောင်ကောင်းမြတ်သိလား10 power ဘယ်လောက်လဲအမေက6ဆို mega လား
mega နဲ့သွားမယောနဲ့လေမဆိုင်ဘူးလေဒါကတတ်လေ တက်ပါစစ် number right. 3မဟုတ်လား ဟမ် no 10 power 6 million ဟိုအပြီ Google ခောက်ကြည့် မီနဲ့တွက်လိုက်တာ milli နဲ့မဆိုင်ဘူးလေဒါ million ဟော နဲ့ the million ငွေချေးတွေလေကွာ million တို့ billion တို့မင်းတို့ millionaire တွေ billionaire တွေပြောတယ်မလား10 power 6 okay ကဲအဲ့ဒါကို standard form ပြောင်းမယ်နော် okay နော်ဟုတ်ပြီ 1ကျန်ဟုတ်နော်1နဲ့ အဲ့ဆို 6.7 into 10 power 7 6.7 into 10 power 7 okay ဒီမှာတစ်ခုသွားတယ်ဟုတ်ပြီเนาะအဲ့ဒါဆို6.7 into 10 power 7 okay ဟုတ်ပြီ number 2ကဲအဲ့ဒါဆိုရင် standard form ကဘာဖြစ်မလဲတန်တာသမီးတွေပြောပါဦး 1.2345 into 10 power 2 right မှန်တယ်เนาะ okay အေးချမ်းမိုးရေသမီးရေဒီက 1.23 into 10 power 8. 10 power 8. 8 right မှန်တယ်ဟုတ်တယ်เนาะ okay ဒါဆိုရင်သားတို့သမီးတို့ဟုတ်ပြီကဲနောက်တစ်ခုသားတို့ဒီပုံသမီးလေးပြောပါဦးဒီကောင်သမီး 4.5089 into 10 power 4 right ဟုတ်ပြီကဲဇေဖုံးသားပြောပါအောင်ဒီကောင်ဘီလီယံဆိုဘယ်လောက်ရှိလဲတန်ခါသား billion အေး billion 10 power 7လာတယ် billion ဘီလီယံက10 power ဘယ်လောက်လဲသားလေးသိလား တခြားတော့မတည်ဘူးတခြား တိ 7 ကျမသိဘူး okay ဟုတ်ပြီဒီချာက9လို့ပြောမယ်เนาะ10 power 9เนาะ okay เนาะ10 power 9လို့ပြောမယ်ကဲအတီးပြုမယ်အေးချမ်းမို့ဟုတ်လားသမီးဒီချက်ပြောတဲ့10 power 9ဆိုတာဘီလီယံကဟုတ်လား ဟုတ်တယ် ဟုတ်တယ်เนาะခဏလေးနောက်တစ်ယောက်ကိုအတီးပြုမယ်ဖြိုးစီသူဟုတ်လားအေး ဟုတ်ဒီချက် ဟုတ်တယ်เนาะကဲအဲ့ဆိုဒီချက်တို့ရွှေ့မယ်เนาะရွှေ့မယ်ဇေဖုံးရေရွှေ့စမ်းသမီးသားလေး standard form ဟုတ်ဒီချက်7.654 654 into into 10 power 7 10 power 7 right မှန်ပြီသားတို့သမီးတို့အဲ့ဒါဆိုသားတို့သမီးတို့ standard form ကိုလောက်တတ်ပြီเนาะ okay cool ပြီးဒီချက်တို့နောက်အစ်စ်သွားတော့မယ်အဲ့ဒါဆိုသားတို့သမီးတို့ဒါလိုရာတွေကိုဒီချက်အောက်ကလိုရာတွေကိုမင်းတို့ဒါတွေကိုမတင်လို့မရဘူးကွာเนาะမတင်ရင်သားတို့သမီးတို့တွေနောက်ပုံစံတွဲတဲ့အခါကျရင်ဒုက္ခရောက်မယ်အဲ့ဒါကြောင့်ဒီချက်တင်နေတာเนาะ okay ဟယ်လိုရောက်ပြီလားအပေါ်ဆုံးတာဟုတ်ကဲ့ညာဘက်အခန်းသားเนาะဘယ်လောက်ပေးရမလဲအန်ဒီဟုတ်ပြောပြီသားเนาะ okay okay thank you ကဲဦးတို့ရေအဲ့မှာ3000အပေါက်ထားရတယ်လောက်အဲ့မှာ3000ဒီလိုတော့အဝိုင်းပေါက်ထားရင်းနဲ့ဒါကအဝိုင်းပေါက်ထားရင်းပို့ပေးတာဒီဝိုင်းအဲ့ပစ္စည်းတို့ယူပြီးဒီပေါ်မှာတင်ထားလိုက်
အေးတားရင်အန်တီလေးဟိုငွေ mobile banking နဲ့လွှဲဖို့အတွက်ကိုအခုစတင်နေလို့လေစနစ်ခွဲပြီးတော့မှလွှဲပေးမယ်လို့အဲ့ဒါလေးတစ်ချက်ဟိုဘက်ကကုမ္ပဏီကိုပြောပေးပါနော်ဟုတ်ပြီလားအေးမင်းမရတော့ဘူးဘာဖြစ်လို့မရတော့ဘာဖြစ်လို့လဲတာဟုတ်ပြီတောင်းလို့တမီးတို့ခဏလေးပါနော်တီချာအခုမှစာတင်တဲ့အချိန်ကြောင်းတော့မှဒါလာတယ်ခဏလေးပါကဲသားတို့သမီးတို့ရေအခုတီချာတို့အခုဒါပြီးွားရင်နောက်တစ်ခုသွားမယ်မလွှဲနိုင်သေးဘူးဟေးငိုကမဖြစ်နဲ့မထားခဲ့နဲ့ငါစနစ်ခွဲမှငါပြီးမှခွဲလို့ရမယ်ဒီမှာစတင်နေတယ်ပြန်ယူွားအဲ့ဒါဆိုရင်လည်းပစ္စည်းပြန်ယူွားငါမလွှဲနိုင်သေးဘူးနော်ဒီမှာစတင်နေတယ်ကဲသားတို့သမီးတို့အခု scalar နဲ့ vector အကြောင်းဒီချက်ပြောပြပေးမယ်เนาะအဲ့တော့ခုနကတော့ဒီချက်ပြောသွားပြီးပြီသားတို့သမီးတို့ physical quantities မှာဆိုရင်မပါမဖြစ်ကnumerical magnitude နဲ့ဟိုဟာနဲ့ unit နဲ့ပါမယ်အေးပြီးတဲ့ခါကျဒီချက်တို့ကတချို့เนาะဒီ physical quantities တွေကြတော့ direction ပါရတော့မယ်သားတို့သမီးတို့เนาะ direction မပါလို့မရတဲ့ physical quantities တွေရှိတယ်ဥပမာအားဖြင့်ဆိုရင်ဒီချက် speed နဲ့speed နဲ့ velocity နဲ့ကိုပြောမယ်သားတို့သမီးတို့เนาะ speed ဒီလဲ distance by time taken နဲ့ velocity ကလည်း distance by time taken ဒါပေမဲ့ teacher တို့ကအသေးစိတ်ပြန်ချတဲ့အခါ speed မှာက teacher တို့က no direction ကိုဖော်ပြစရာမလိုဘူးသားတို့သမီးတို့เนาะ speed မှာကเนาะ okay เนาะဟုတ်ပြီเนาะ velocity မှာကျတော့ teacher တို့ကဘာလုပ်ရမလဲဆိုရင် direction ကိုဖော်ပြရမယ်เนาะ direction ပါရမယ်အဲ့ဒါဆိုလို့ရှိရင် teacher တို့ကအခု speed နဲ့ velocity ဒီเนาะဟိုအပြင်ဆိုရင်တော့ teacher တို့ numerical ဒါ quantity တွေပဲတို့တော့ speed မှာဒီ direction မပါတဲ့အတွက်ကြောင့်သူ့ကို teacher တို့ကဘာခေါ်မလဲဆိုရင် scalar လို့ခေါ်တယ်သားတို့သမီးတို့เนาะဒါကို teacher တို့က scalar quantity လို့ခေါ်တယ်เนาะဟုတ်ပြီเนาะဒီကောင်ကကျတော့ direction ပါတဲ့အတွက်ကြောင့်သူ့ကို teacher တို့က vector quantity လို့ခေါ်တယ်เนาะဒီကောင်က vector quantity เนาะ okay เนาะအဲ့တော့ teacher ပြန်ပြောပြမယ် numerical physical quantity တွေမှာနှစ်ခုပါမယ် numerical magnitude နဲ့နောက်တစ်ခုက unit เนาะတို့တော့တချို့တော့နော် physical quantities တွေကကျတော့ direction ကိုဖော်ပြဖို့လိုတဲ့အတွက်ကြောင့် teacher တို့ကအဲ့ physical quantities ကိုထပ်ပြီးခွဲလိုက်တဲ့အခါဘာဖြစ်သွားလဲဆိုတော့ scalar quantity နဲ့ vector quantity နဲ့ဒါတို့သမီးတို့နော် scalar quantity ဆိုတာ direction မပါဘူးသူ့မှာဘာပဲပါမလဲဆိုရင် magnitude ပါမယ်ကွယ် unit ပါမယ်ဒါပဲနော်ဒါတို့သမီးတို့ဒီ vector quantity ကကြတော့သူက direction ပါမယ်ဆိုတော့သူ့မှာကဘာပါလဲဆို numerical magnitude ပါမယ်ပြီးရင် unit ပါမယ်ပြီးရင်ဘာပါမလဲ direction ပါမယ်ဥပမာအားဖြင့်ဆိုလို့ရှိရင် teacher ဥပမာဒါ teacher ရဲ့အိမ်ရှိမယ်နော်ဒီကောင်က Ocean Supermarket ရှိမယ်နော်အဲ့တော့ Ocean Supermarket နဲ့ teacher ရဲ့အိမ်နဲ့ကနော်ဥပမာအားဖြင့်ဆို10 km ဝေးတယ်teacher ဒီလိုပဲပြောလိုက်မယ်နော်teacher အိမ်နဲ့Ocean Supermarket ဒီသားတို့သမီးတို့ရေ10 km ဝေးတယ်ဆိုရင်ဒါဒီဘာလဲဆိုလို့ရှိရင် teacher တို့က scalar quantity ဘာဖြစ်လို့လဲဒီမှာကြည့်သားတို့သမီးတို့ဒါပါလဲ numerical magnitude ပြီး unit ပါတယ်ဒါပေမဲ့ဒီမှာဘာဖြစ်လဲ no direction เนาะသားတို့သမီးတို့ direction မပါတဲ့အတွက်ကြောင့် teacher တို့ကဒါကိုဘာခေါ်လဲဆိုရင် scalar quantity လို့ခေါ်တယ်เนาะဟုတ်ပြီเนาะ okay ကဲနောက်တစ်ခါကျတော့ teacher တစ်ခါထပ်ပြောမယ်เนาะဥပမာအပြင်ဆိုလို့ရှိရင်ဇေဖုံးရဲ့အိမ်နဲ့เนาะအိမ်ရဲ့အရှိဘက်မှာเนาะဟုတ်ပြီเนาะဟို market place ရှိတယ်
နော်โอเคနော်ဒီမှာအခုဈေးဖုံးရဲ့ A ဒီမှာ marketplace အဲ့ဒီကောင်ဒီဥမာ50 km ပြီးဝိုင်းဒီချာဟိုက်မှာကြီးအရှိဘက်ဆို east လို့ထည့်ပေးပြီတွေ့လားသားတို့သမီးတို့နော် east ဆိုပြီးထည့်ပေးလိုက်ပြီဆိုလို့ရှိရင်ဒါဒီ direction ပါလာပြီအဲ့ဒါဆိုဒီချာတို့ကဟဲ့ဒီကောင်ကိုဘာခေါ်လဲဆိုလို့ရှိရင် vector quantity လို့ခေါ်တယ်နော် okay ဒါဒီချာတို့က general အပြင်ဆိုရင်နော်ဒီကောင်ကို vector quantity ဒီကောင်ကို scalar quantity လို့ခေါ်တယ်ဒါပေမဲ့သားတို့သမီးတို့နောက်တင်ရမယ်အခန်းကြလို့ရှိရင်အဲ့ဒီကောင်ကိုပြန်ပြီးတော့နာမည်တီးတန့်ပေးတော့မယ်နော် okay နော်10 km ကို teacher တို့က no direction မပါတဲ့ဟာဆိုရင်ဘာခေါ်မလဲအဲ့ဒီကောင်ဆိုဒါ distance ခေါ်မယ်နော် distance အဲ့တော့ distance is scalar quantity နော်ဒီမှာကျတော့50 km east direction ပါတဲ့အတွက်ကြောင့်ဒီကောင် teacher တို့ကဘာခေါ်မလဲဆိုရင် displacement လို့ခေါ်မယ်နော်ပြီးရင်သူဒီဘယ်အမျိုးအစားထဲမှာပါလဲ vector quantity အမျိုးအစားထဲမှာပါတယ်နော်အဲ့တော့အခုသားတို့သမီးတို့ကဘာဝမှမလဲဆိုရင်အခုဒီမှာ scalar နဲ့ vector နဲ့ scalar ဒီပါလဲ no direction မပါပါဘူး vector ဒီ direction ပါပါသည်เนาะအဲ့ဒါလေးကိုသားတို့သမီးတို့မှတ်ထားပါအဲ့ဒါဆိုရင်အခု teacher ဒီမှာရေးပေးမယ် scalar နဲ့ vector ကိုဟိုဟာလေး meaning သဘောမျိုးပေါ့เนาะ scalars and vectors အဲ့တော့အခုဒီမှာအဲ့တော့သားတို့သမီးတို့ကမေးမယ် teacher quantity ပြောပြီး teacher ကတော့ teacher ကသားတို့သမီးတို့အရင်တော့ပြောတယ် magnitude နဲ့ unit ပါရမယ်ပြောတယ်အခုဒီမှာဘာဖြစ်လို့ unit မထည့်လဲဆိုတော့เนาะ teacher တို့က unit ဒီเนาะ physics က quantity တိုင်းမှာအမြဲပါတဲ့အတွက်ကြောင့် teacher တို့ကအဲ့ဒီကောင်ထည့်မပြောတော့ဘူးเนาะ scalar နဲ့ vector ကိုခွဲတဲ့ခါကျရင်အဓိကနှစ်ချက်ပေါ်မှာပဲမူတည်မယ်ဘာလဲဆိုရင် magnitude နဲ့ direction နဲ့ပဲเนาะသားတို့သမီးတို့เนาะဟုတ်ပြီလား unit ကိုဒါ understood teacher တို့နားလဲသားတို့သမီးတို့လည်းနားလဲသွားပြီ physics မှာ unit ဒီဘယ် quantities မှာပဲဖြစ်ဖြစ်အမြဲပါရမယ်ဆိုတဲ့အတွက်ကြောင့် teacher ဒီမှာ teacher unit ကိုထည့်မရေးတော့ပါဘူးเนาะ okay เนาะပြီးရင် vector ရေးမယ်okay အဲ့ဒါလေးကိုကူပြီးရင်သားတို့သမီးတို့ကိုအဲ့ physical quantities တွေမှာဘယ်ကောင်က scalar လဲဘယ်ကောင်က vector လဲဆိုတာကို teacher ဟိုဟာလေးနဲ့ပြပေးမယ်เนาะ table လေးဆွဲပေးမယ်အားလုံးတော့မဟုတ်ဘူးเนาะဒါပေမဲ့ mostly သုံးတဲ့ဟာကိုပဲ teacher ဒီမှာထည့်ပေးမှာเนาะ okay ကျွန်တော် restaurant လေးခဏလောက်သွားကြတယ် အေးသွားပါသားဟုတ်ကဲ့ရတယ်သားလေးသွား
ပြောပါခင်ဗျ အေးသားလေးဟုတ်ပြီပြီးပြီလားသားတို့သမီးတို့အကုန်လုံးပြီးပြီထင်တယ်နော်တီချာဖြစ်မယ်โอเคအဲ့တော့အခုတီချာကသားတို့သမီးတို့ကိုဟိုရှိတဲ့မြ quantity တွေအကုန်လုံးကိုတော့ scalar နဲ့ vector ဆိုပြီးတော့ခွဲပေးမယ် table တော့မဟုတ်ဘူးเนาะတီချာငကိုတွေကပြောထားပြီးသားသို့တော့ mostly အတုံးများတော့เนาะဟိုဟာတွေကိုတီချာဒီမှာအခု table နဲ့ဆွဲပေးထားမယ် distance က speed ကအဲ့ဒါသားတို့နောက်ခန်းမှာဟဲ့ speed တို့ distance ဆိုသင်ရတော့မယ် mass time pressure energy density အဲ့ဒီကောင်တွေက scalar တွေဘာဖြစ်လို့လဲသူတို့မှာ no direction เนาะဒီဘက်မှာ direction ပြရမယ်ဟာ displacement ပြီးရင် velocity ပြီးရင် weight ပြီးရင် acceleration ပြီးရင် force ပြီးရင် momentumအဲ့ဒါတွေတော့သားတို့သမီးတို့သိရမယ်เนาะโอเคအဲ့ဒါလေးကူပြီးရင် teacher သားတို့သမီးတို့ direction လေးနည်းနည်းမေးမယ် အဲ့ vectors အပေါ်ဆုံးကဟာဘယ်လိုပေါင်းတာလဲ ဘယ်မှာလဲသား အဲ့ vector အပေါ်ဆုံးက DISTANCE သား ဟုတ်ကဲ့ vectors အပေါ်ကခင်ဗျ vector displacement သား DISPLACE အော် CE ပိုင် E ချန်ခဲ့တဲ့သားလေး CEMENT displacement ဟုတ်ကဲ့ဗျာကျေးဇူးပါ thank you ဆရာကြီးစာသင်နေလို့ကျမပြီးမှပြန်ဆက်မယ်နော်ဟုတ်ကဲ့ဆရာဟုတ်ကဲ့ဒီဘက်ကဝေးလျံရဲ့ဤဖုံးရဲ့နေကြီးရဲ့နိုးရဲ့အဲ့ပြီးပြီထင်တယ်ဒီချက်မြင်နေတာဖြိုးစီသူလည်းပြီးပြီဇေဖုံးလည်းပြီးပြီเนาะနော်အောက်ကဟိုကလေးကဘူးလည်းမသိနေကြီးပြီးပြီเนาะသမီးလေးနိုးရောသမီးပြီးပြီเนาะနိုးရေအကောင်မြတ်ပြီးလား ဟုတ်ကဲ့တခြားပြီးပြီ တန်တာသမီးလေးပြီးလား ဟုတ်ပြီပါပြီကြာ ကြော့လည်းပြီးပြီเนาะသမီးကဲ teacher တို့ကအခုเนาะဒီ scalar နဲ့ vector မှာသားတို့သမီးတို့ရယ် vector ကို direction ထည့်ပြီးတော့เนาะ teacher တို့ကပြောရတော့မယ်ဆိုတော့ direction ကိုပြောတဲ့အခါကြားလို့ရှိရင် teacher တို့ကနှစ်မျိုးနဲ့ပြောလို့ရတယ်တစ်ခုကဘာလဲဆိုအရက်လေးမျက်နှာကွာ east west north south နဲ့ပြောလို့ရတယ်เนาะအဲ့လိုမျိုးထည့်ပြီးပြောလို့ရတယ်ဥပမာဆိုဒါ east ဒါဆိုရင် west ဒါဆိုရင် north ဒါဆိုရင် south ပေါ့เนาะအဲ့လိုပြောရင်ပြောမယ်
နော်အဲ့လိုမပြောချင် teacher တို့ကဘာနဲ့ပြောမလဲဆိုဒီဘက်ကိုဆိုရင် forward နော်ဒီကောင်ဆိုရင် backward အဲ့ဒါတွေနဲ့ပြောရင်လဲရတယ်နော်ဒါဆိုရင် upward နော်ဒီကောင်ဆိုရင် downward နော်အဲ့လိုပြောရင်လဲရတယ်တားတို့သမီးတို့ဒါကြိုက်တဲ့ဟာနဲ့ပြောလို့ရတယ်နော်ကြိုက်တဲ့ဟို east west north south နဲ့ပြောရင်ပြောမပြောရင် hey what နေနဲ့ပြောရင်လဲရတယ်နော်ဒါဒီဘာဖြစ်လဲဆိုတော့ vector တွေမှာတချို့ကြောက်လို့ရှိလို့ရှင် teacher တို့ကို direction မေးပြီး direction မေးတဲ့အခါကျရင် teacher တို့ကဒါလေးတွေထည့်ပေးရမယ်နော်အဲ့တော့ဒါကိုတော့တားတို့သမီးတို့အကုန်သိတယ်လို့ထင်တယ်နော်ဟုတ်ပြီနော်အဲ့ဆို teacher ဖြတ်လိုက်တော့မယ်နော် okay ကဲအဲ့ဒါဆိုရင်အခု teacher တို့ကဒီမှာ scalar နဲ့ vector ကိုသိပြီဆိုရင် teacher တို့ဘာလုပ်မလဲဆိုရင်အခုပထမဦးဆုံးက teacher တို့ scalar ကို addition ဘယ်လိုလုပ်မလဲ subtraction ဘယ်လိုလုပ်မလဲဆိုတာကို teacher ပြောပြပေးမယ်เนาะအဲ့တော့ဒီမှာ additionကဲအခု teacher တို့ scalar quantities ပေါ့เนาะ teacher အခုဒီမှာတားတို့သမီးတို့ပြဒါ mass တွေเนาะ mass ကဒီကောင်ကဒီတထုံးကတားတို့သမီးတို့ 1 kg ရှိတယ်เนาะအဲ့ဒါဆိုရင်ဒီအတုံးကြီးမှာ mass ဘယ်လောက်ရှိမလဲဆိုရင်1 2 3 4 5 kg ရှိမယ်ဒါတို့သမီးတို့เนาะအဲ့5 kg ကို teacher တို့က add လုပ်တော့မယ်เนาะဒီဘက်မှာနောက်ထပ် mass တစ်ခုရှိမယ်ဒီမှာ1 kg နှစ်တုံးရှိတယ်အဲ့ဒါဆိုရင် teacher တို့ကဒီ1 kg ဒီမှာဆို2 kg ရှိတယ်အဲ့ဒါဆိုရင်ဒီ mass နှစ်ခုရဲ့เนาะ add လုပ်လိုက်ပြီဆိုရင် teacher တို့ဘယ်လောက်ရမလဲဆိုရင်ဒီမှာ7 kg ရပြီเนาะဒီမှာဘာဖြစ်လဲဆိုရင် mass ဒီ scalar quantity เนาะအဲ့တော့သူတို့က direction မပါတဲ့အတွက်ကြောင့် teacher တို့ကဒါကိုဘာဖြစ်လဲဆိုရင် numerical နည်းအရ direct ပေါင်းချလိုက်လို့ရတယ်1 2 3 4 5 6 7เนาะ okay เนาะအဲ့တော့ teacher တို့က scalar quantities တွေမှာเนาะ add လုပ်တဲ့အခါကြာလို့ရှိရင် teacher တို့ဘာဖြစ်လဲ numerical နည်းအရာဒါပေါင်းလိုက်ရုံပဲအဲ့ဒါဆို teacher တို့ကဥပမာအပြင်10เนาะ kg နဲ့เนาะဥပမာ5 kg ဆိုလဲဒါ teacher တို့ numerical နည်းအရာပေါင်းလိုက်ရင်ဒါ15 kg ရပြီပေါ့เนาะအဲ့တော့ scalar မှာသားတို့သမီးတို့မခက်ဘူးเนาะဒါလွယ်တယ်သားတို့သမီးတို့เนาะအဲ့တော့အခုဒီမှာဆိုရင်ဒီကောင်ဆိုရင်ဒါ7 kg ပေါ့เนาะ okay အဲ့တော့ဒါလေးကိုသားတို့သမီးတို့လိုချင်တဲ့သူဒီပုံဆွဲပြီးတော့ဒီလိုရေးမရေးချင်လို့ရှိရင်လည်းဒီတိုင်းပဲ5 + 2 = 7 kg ရေးလဲရတယ်เนาะအနည်းဆုံးတော့5 + 2 = 7 kg ကိုတော့ရေးထားပါเนาะဘာဖြစ်လို့လဲဆိုတော့ teacher တို့ကနောက်ပိုင်းချလို့ရှိရင်တခါဟိုနှုတ်တာလာအောင်မယ်အဲ့တော့ဒီလိုပုံဆွဲခြင်းဆွဲမဆွဲခြင်းလဲ5 + 2 = 7 kg ရေးမယ်ပြီး teacher အောက်မှာဟိုဟာလုပ်ပေးထားမယ်စာရေးပေးမယ်နောက် minus ကိုလာအောင်မလို့ teacher
休息图比不啦哒，比喏，威廉昂哒。OK， 咱那当然等于比啦有，比天的喏，地球努努啊，เรา讲紧边的地球，以前嘞讲的边，叫要等于嘞，比，一包等于嘞，比天的喏，哎，好比个，咱地球都 add 落哒。နော်ကဲအဲ့လိုမဟုတ်ဘဲနဲ့ဟဲ့ဒီ7 kg တွေကနေပြီးတော့ဒီချက်ကဟဲ့ဒီ2 kg ကိုပြန်ပြီးတော့ subtract လုပ်တော့မယ်သားတို့သမီးတို့နော် okay အဲ့ဒါဆိုရင်ဒီချက်ကဒီမှာဆိုရင်ဒီမှာဒီ10 7 kg တွေကနေပြီးတော့2 kg ကို subtract လုပ်လိုက်ရင်ဒါဆိုရင်ဒီချက်တို့ mathematically အရာဆိုရင်ဒါဘာဖြစ်မလဲဆိုရင်7 kg minus ဒီမှာ2 kg ဆိုရင်ဒီချက်တို့ဒါ5 kg ရပြီပေါ့နော်အဲ့တော့ဒီချက်တို့ဒီ scalar quantities တွေကို add ပဲလုပ်လို့ subtract ပဲလုပ်လို့ဒါတော့လွယ်တယ်ဒါတို့သမီးတို့เนาะ arithmetically အရာကိုဒီချက်တို့ဒါ subtract လုပ်သွားရုံနဲ့ add လုပ်သွားရုံနဲ့အဲ့တော့ဒီချက်ဒါတို့သမီးတို့ဒါကိုကူးပြီးရင်အောက်မှာဒါလေးကိုရေးပေးပါเนาะဒါလေးကိုကူးထားလိုက်ချက်ဘလို့ spell လုပ်လဲ ဘာလဲသားလေး ARITH METIC တာ ဘယ်ရလဲတာဘယ်နေရာမှာလဲ ဟို symbol ဘေးက simple arithmetic ARITHE th လေ ARITHMETIC လေတာ ဟုတ်ကဲ့ဟုတ် new watch ဖြစ်နေတယ် အေးတာဇေပုံးပြီးတာတာ okay ဟိုသမီးနှစ်ယောက်လည်းအောင်သမီးနှစ်ယောက်လည်းပြီးနေပြီဒီဘက်မှာကြီးလိုက်ပဲနိုးနိုးလည်းပြီးပြီဝေရန်လည်းပြီးပြီအကုန်ဖုံးစီသူလည်းပြီးပြီအောင်ကောင်းခန့်လည်းပြီးပြီနော်တာအောင်ကောင်းမြတ်ပြီးဟုတ် အေး okay တန်တာလည်းပြီးပြီနော်ကြော့လည်းပြီးပြီနော်အဲ့ဒါဆိုဒီချက်တာဖြတ်မယ်ကဲအခုတို့တွေကနော်အခုဒီချက်ဒီမှာပြောသွားတာ scalar ကိုနော် add ဘယ်လိုလုပ်မလဲ subtract ဘယ်လိုလုပ်မလဲဒါ very simple ပဲနော်ဒီချက်တို့ဒါ arithmetic နည်းအရာဟိုဟာလုပ်သွားမှာပဲပေါင်းလိုက်မယ်နှုတ်လိုက်မယ်ရိုးရိုးပဲအခု vector ကြရင်တော့သားတို့သမီးတို့အဲ့လိုလုပ်လို့မရတော့ဘူးဒီချက်တို့ကဘာဖြစ်လို့ vector ကိုလုပ်လို့မရလဲဆိုတော့ vector မှာ direction ပါလာတဲ့အတွက်ကြောင့်နော်အဲ့တော့အခု vector ကို add လုပ်တာနဲ့ subtract လုပ်တာကိုမပြောခင်မှာ teacher ကသားတို့သမီးတို့ကို physics မှာ vector ဆိုလို့ရှိရင် teacher တို့ကပုံနေဆွဲတဲ့ခါကြာလို့ရှိရင်နော်ဘယ်လိုဟိုဟာနဲ့ represent လုပ်ပြီးတော့ဆွဲမလဲဆိုတော့ teacher အခုဒီမှာရေးပြပေးမယ်နော် vector ဆိုလို့ရှိရင် teacher တို့ကဒီလိုမျိုးမြားနဲ့အဲ့ဒါဒီ vector ရဲ့ sign နဲ့သားတို့သမီးတို့နော်ဟုတ်ပြီနော်အဲ့ဒီမှာ तू ကဘာပါမလဲဆိုဟဲ့မှာကြည့် length of the arrow ပါမယ်ပြီးတော့ head of the arrow ပါမယ်အဲ့တော့ length of the arrow ကဘာကိုပြလဲဆိုရင်အဲ့ vector ရဲ့ magnitude ကိုပြမယ်နော်ပြီးတော့ head of the arrow ဒီဘာပြမလဲဆိုရင်အဲ့ vector ရဲ့ direction ကိုပြမယ်နော်အဲ့တော့ teacher တို့က physics မှာ teacher တို့ represent လုပ်မှာ graphically အရာ teacher တို့တွက်တော့မယ်ဆိုလို့ရှိရင် teacher တို့ဒါ vector ကို arrow နဲ့ပြမယ်ပြန်ပြောပါမယ် length of the arrow ကဘာလဲဆိုရင်ဒီ vector ရဲ့ magnitude ပြီးတော့ head of the arrow ကကြတော့အဲ့ vector ရဲ့ direction အခုဆိုအခု teacher ဆွဲထားတဲ့အတိုင်းဆိုရင်ဒါ direction of vector ကိုပြောပြစမ်းမှာဘယ်မှာရှိမလဲအဲ့ဒါအောင်ကောင်းမြတ်ပြောစမ်းသားလေးဒါဘယ်နေရာကိုပြနေလဲ y
right ဟမ်မတာပြောစမ်း sorry ဟမ် မြင်အော်ဘာဖြစ် ဟာဘာတွေဖြစ်လာလဲ ဟိုကြာ VPN ကြီးဟိုဟာဖြစ်နေတယ်အပြတ်ပိတ်လိုက် ဘယ်နေရာပိတ်ရမလဲငါတာပြော ဟိုအပေါ်မှာ X ဆိုတာရှိရတူလားဟိုညာဘက်တောက်ဆိုညာဘက်တောက်ဆိုဟုတ်တယ်အဲ့ပိတ်လိုက်ရဟုတ် အေးလေဘယ်ကနေထွက်လာကဲငါတာပြောစမ်းအဲ့ဒါဘယ်အရင်မျက်နှာကိုပြနေလဲရီးနေတယ်နိုးနိုးကငါတို့တွေကနေနိုးတော့ကွာတိတယ်မလားဟိုကမဖြစ်ဘူးသားတို့သမီးတို့ကြီးပြောတာအကောင်မြတ်သားလေးနေဘယ်နေရာပြလဲအဲ့ဒါ အရင်မျက်နှာကိုပြောတာ အေးအရင်မျက်နှာပြော what နဲ့ပြော upward တို့ downward တို့ forward တို့ပဲပြောကြိုက်တယ်လို့ပြော right လောက်ပြီ upward not upward forward forward ဟဲ့ forward forward နော်ဒီဘက်လေ forward ဟိုဘက်ဆိုရင် backward အပေါ်ဆုံး upward အောက်ဆိုရင် downward ဟုတ်ပြီလားကဲလို့အရင်မျက်နှာနဲ့ပြောမယ်ဆိုတာပါလေ east right နော် east west north south အဲ့လိုပြောရမယ်နော်တားတို့သမီးတို့ဟုတ်ပြီနော်အဲ့ဒါဆိုအခု vector ကိုတားတို့သမီးတို့ graphically အရာတွက်ခိုင်းတာတွေရှိတယ်နော် graphically အရာတွက်မယ်ဆိုတာပုံဆွဲတွက်ရမှာအဲ့လိုပုံဆွဲတွက်မယ်ဆိုရင် teacher တို့ကဒီလို arrow နဲ့ပဲသွားတော့မယ်နော်အဲ့ arrow ရဲ့ဒီ head ကိုကြည့်နော်အဲ့ဒါဆိုရင်တားတို့သမီးတို့ကြည့်သိပြီအဲ့ဒါဆိုရင်အခုဒီမှာ teacher ရေးပေးမယ် Okay.အားလုံးပြီးပြီထင်တယ်နော်ဒီချက်ဖြတ်မယ်မပြီးသေးတဲ့လူနည်းနည်းတစ်ချက်လောက်ပြောပါโอเคကဲအခုသားတို့သမီးတို့နော် graphically ရပုံဆွဲမယ်ဆိုရင် vector ကိုအဲ့လိုမျိုး arrow နဲ့ပြရမယ်ဆိုတာသိသွားပြီဆိုရင်အခု teacher တို့လာတော့မယ် adding vector နော် adding နဲ့ subtracting နဲ့နော်အဲ့တော့အခုဒီမှာ teacher က
ဒီမှာ box တစ်ခုရှိတယ်เนาะအဲ့ box ပေါ်မှာ teacher တို့ဘာဖြစ်နေမလဲဆိုရင် force နှစ်ခုတက်ရောက်နေမယ်เนาะ force တစ်ခုက4 newton ရှိတယ်เนาะနောက် force တစ်ခုက6 newton ရှိတယ်အခုဒီမှာကြည့်သားတို့သမီးတို့ဒီမှာတွေ့လားဒီမှာဒါ vector ပဲเนาะ okay เนาะအဲ့ဒီမှာအခုဒီမှာ4 newton နဲ့6 newton မှာ4 newton က magnitude နည်းတဲ့အတွက်ကြောင့်ဒီမှာကြည့် length of the arrow ကတိုးတယ်တွေ့လားဒီမှာ6 newton ကများတဲ့အတွက်ကြောင့်เนาะ magnitude များတဲ့အတွက်ကြောင့် length of the arrow ဒီဘာဖြစ်လဲရှည်တယ်เนาะပြီးရင်အခုဒီမှာ head of the arrow တချို့တို့ direction ထည့်စဉ်းစားရမယ်ဘာလို့ direction ထည့်မစဉ်းစားမလဲဆိုတော့တချို့တို့ကပေါင်းမလားနှုတ်မလားဆိုတာဒီเนาะ direction ပေါ်မှာမူတည်တယ်အခု4 newton ဒီဘယ်ကိုသွားနေလဲနေကြီးရေသမီး forward သမီးပါလဲ forward okay ဟုတ်ပြီ6 newton นะနိုးနိုးရေ forward forward ပဲဟုတ်ပြီအဲ့ဒါဆိုရင်သားတို့သမီးတို့ဒီမှာချမ်း direction နှစ်ခုတူတယ်မလားအဲ့ဒါဆိုရင် teacher တို့က heady box ပေါ်မှာတက်ရောက်နေတော့ resultant အဲ့ဒီကောင်တိုင်း force လို့ရေးမယ်ဘာဖြစ်လို့လဲဆိုလို့ရှိရင် teacher တို့က physics မှာ force ဆိုရင်အများသောအားဖြင့်အဲ့လိုမျိုးမြားနေနဲ့ပြတယ်เนาะဒီလိုမျိုး vector force တွေလည်းတနည်းအားဖြင့် vector ပဲခုန teacher ပြောသွားတဲ့ table ထဲမှာပါပြီးသား force က vector เนาะအဲ့ဒါဆိုအခုဒီမှာ resultant force ဆိုလို့ရှိရင် teacher တို့က direction တူတဲ့အတွက်ကြောင့်ပေါင်းလိုက်မယ်လောက်ရမလဲ10 newton เนาะကဲအခု resultant force က10 newton ဒီเนาะ resultant force ဒီ10 newton သူ direction ဘယ်ကိုသွားမယ်ထင်တယ်လဲအေဂျင့်မို့သမီးလေးပြောတမ်း forward forward ဟုတ်တယ် okay เนาะဟုတ်ပြီเนาะကဲနောက်တစ်ခုချက်ဆွဲပြမယ်ကဲအခုဒီမှာကြည့်10 newton ဘယ်ကိုသွားလဲတန်တာသမီးလေး forward forward ဟုတ်ပြီဟိုဟာနဲ့တို့ east west north south နဲ့ပြောကြည့်အောင်ဒါဆိုဒါဘာဖြစ်မလဲသမီးလေး east teacher ဟုတ်ပြီသမီးလေး east okay ဟုတ်ပြီဝီလီယံဒါဘာ2 newton နဲ့ direction ကဘာလဲတာ east west north south နဲ့ပြော west ခင်ဗျ west ဟုတ်ပြီအဲ့ဒါဆိုအခုဒီမှာကြည့်ဒီ box ပေါ်မှာနော်တက်ရောက်နေတဲ့အားနှစ်ခုက direction မတူဘူး direction မတူဘူးဆိုသားတို့သမီးတို့အဲ့ resultant force ကိုလိုချင်ရင်အဲ့ဒါနှုတ်ရတော့မယ်ဒါတီနော်အဲ့တော့နှုတ်မယ်ဆိုလို့ရှိရင် teacher တို့ကများတဲ့ magnitude များတဲ့ထဲကနေနဲတာကိုနှုတ်နော်10 - 2ဆိုရင်ဒါ8 newton ရပြီပြီးတော့မှ direction ကိုစဉ်းစားတဲ့အခါကျရင် teacher တို့က magnitude များတော့နော် for vector ရဲ့ direction ကိုစဉ်းစားရမယ်အခုဒီမှာ10 newton နဲ့2 newton ပဲဆိုရင်10 newton ကများတဲ့အတွက်ကြောင့် high resultant force ရဲ့ direction ဒီ east ကိုသွားမယ်နော်ဟုတ်ပြီလားနော်ဒါတို့သမီးတို့အဲ့တော့အခုဒီမှာက teacher တို့က force တွေကဒါဘာဖြစ်လဲ horizontally အရာ teacher တို့ဒါတက်ရောက်နေတာเนาะ horizontally ဆိုရေပြင်းကြီးတိုင်းသွားမယ်ပြီး teacher သားတို့သမီးတို့ vertically ကိုပြောပေးမယ်เนาะ okay เนาะဟုတ်ပြီကဲအဲ့ဒါလေးကိုအရင်ကူပုံနေဆွဲထားပါเนาะပုံဆွဲဖို့လိုတယ်เนาะ
ပြီးပြီထင်တယ် teacher နော် okay နော်ဝေးရန်ပြီးပြီလားတာ ဟုတ်ပြီခင်ဗျာ အေးတာဟုတ်ပြီအဲ့ဒါဆို teacher ဖြတ်တော့မယ်ကဲအခုကဒါ teacher တို့က horizontally သွားမှာအခု vertically သွားမယ်ကဲ example ရဲ့သမီးဒီတန် d5 newton ရဲ့ direction teacher ကိုပြောပေးပါ east west north south နဲ့ပြောသမီးလေး not okay no ရဲ့ဒီဘက်က5 newton ရောသမီးလေး not ပဲ okay ကဲ William ရဲ့အဲ့ဒါဆို direction 2နေတယ်ဆိုသားရဲ့ teacher တို့ဘာလုပ်မလဲ resultant force ရဖို့အတွက်ကို plus a plus เนาะပေါင်းမယ်ဟုတ်ပြီသားအဲ့ဒါဆို teacher တို့က10 newton ရပြီသားလေး teacher ကို direction လေးပြောပေးပါဘယ်ကိုလဲ not right မှန်တယ်เนาะ okay ကဲနောက်တစ်ခုတန်တာရဲ့သမီးလေး3 newton ရဲ့ direction လေး teacher ကိုပြောပေးပါ not teacher okay not ဟုတ်ပြီဒီပုံရဲ့သမီး teacher ကို15 newton ရဲ့ direction လေး south ဟုတ်ပြီကျိုးစီသူရဲ့ resultant force ရဖို့အတွက်ဘာလုပ်မလဲတားလေး နှုတ်အောင်ပါ teacher နှုတ်မယ်ဟုတ်ပြီဘယ်တန်းနဲ့ဘယ်နှုတ်မလဲတား 15 newton လေးကနေ3 newton နှုတ် အေးဟုတ်ပြီအောင်ကောင်းမြတ်ကေတာ teacher ကို direction လေးပြောပေးပါ south အေးဟုတ်ပြီကဲအဲ့ဒါလေးကူ ဒီချက်အားလုံးပြီးပြီလို့ယူဆတယ်နော်မပြီးသေးတဲ့လူနဲ့တစ်ချက်ပြောပါโอเคဖြတ်မယ်အခုသားတို့သမီးတို့ဒီချက်ပြောသွားတာကနော် vector တွေကပေါင်းနှုတ်နော် तू ကဘာဖြစ်နေလဲ parallel ဒီလိုသွားမယ်သားတို့သမီးတို့နော်ဒီလိုသွားနေတဲ့ဟာမဟုတ်ရင်လည်းဒီလိုသွားနေတာမဟုတ်ရင်လည်းဒီလိုသွားမယ်နော်မဟုတ်ရင်ဒီလိုသွားတယ်အဲ့ဒါဆိုရင် teacher တို့ကခုနလိုမျိုးเนาะ direction 2ရင်ပေါင်းမယ်ပြီးရင် teacher တို့အဲ့ same direction ရဲ့ဟိုဟာကိုထည့်မယ်เนาะတကယ်လို့ direction မတူဘူးဆိုရင်နှုတ်မယ်ပြီးရင် magnitude များသော vector ရဲ့ direction ကိုထည့်မယ်เนาะဒါ vertically ပဲဖြစ်ဖြစ် horizontally ပဲဖြစ်ဖြစ်သားတို့သမီးတို့ဒါသိသွားပြီအခုကြတော့ဘယ်လိုဖြစ်မလဲဆိုရင် teacher တို့ကเนาะနှစ်ခုဒီ
ဒီလို point တစ်ခုမှသွားဆုံးမယ်ဒါတို့သမီးတို့ဒီမှာတစ်ခုရှိမယ်ပြီးရင် तू က angle တစ်ခုလာနေပြီဒီလိုမျိုးသားတို့သမီးတို့เนาะဒီမှာတစ်ခုဒီမှာတစ်ခုเนาะ okay เนาะအဲ့တော့ဒီကောင်ကဥမာပြင်6 newton ရှိတယ်เนาะဒီမှာကဘယ်လောက်ရှိလဲဆို4 newton तू က horizontally လည်းမဟုတ် vertically လည်းမဟုတ်เนาะဒီလိုမျိုး vector နှစ်ခုဒီ point တစ်ခုမှာသွားဆုံမယ်ပြီးရင်ဒီမှာဒီနှစ်ခုရဲ့ကြားထဲမှာ angle ရှိမယ်အဲ့လိုမျိုး vector တွေရှားလို့ရှိရင် teacher တို့က graphically အရာဘယ်လိုပေါင်းမလဲ sorry vertically အရာကို teacher တို့เนาะဟိုက sorry graphically အရာဘယ်လို teacher တို့ဆွဲမလဲဆိုတာကို teacher အခုပြောပြပေးမယ်အဲ့ဒါဆိုရင် teacher တို့ကဒီကောင်ကို parallelogram ဖြစ်အောင် construct လုပ်ယူရမယ်เนาะ parallelogram ဆိုတာသားတို့သမီးတို့လည်းသိမှာပေါ့ဒီလိုမျိုးပုံစံเนาะဒီလိုမျိုးပုံစံဖြစ်အောင် teacher တို့ construct လုပ်ယူရမယ်အဲ့ဒီမှာ teacher တို့ဘာအရေးကြီးလဲဆိုရင် scale အရေးကြီးပါတယ်เนาะ scale က teacher တို့ကအခုဆိုဒီမှာကြည့်ရ newton ဆိုဘယ်လိုလုပ်ပြီး teacher တို့ဆွဲရင် centimeter နဲ့ပဲဆွဲရမှာပေါ့အဲ့တော့ teacher တို့ကဘယ်လိုယူမလဲဆိုရင်1 centimeter ကို1 newton ယူမယ်သားတို့သမီးတို့เนาะအဲ့လိုယူပြီးတော့ teacher တို့ကဒီအခုပေးထားသောပုံကို parallelogram ဖြစ်အောင် teacher တို့ဆွဲယူရမယ်အဲ့တော့ဆွဲဖို့အတွက်ဆိုရင်အဲ့ဒါကတော့သားတို့သမီးတို့ဟိုပါပေါ့နော်တကယ်ကိုအတိအကျဆွဲရမှာပေါ့ဆိုရင်အဲ့ရအတိအကျဆွဲဖို့ဆိုရင် teacher တို့ protractor လိုမယ်နော်သားတို့သမီးတို့အဲ့တော့အခုဘယ်လိုဆွဲမလဲဆိုတော့ teacher ပြောပြပေးမယ်အခုဒီကောင်က6 newton ဆိုရင်ဒီကောင်ကိုဆွဲမယ်ဆိုဒီ vector ရဲ့ magnitude ကိုဆွဲမယ်ဆို teacher တို့ကဘယ်လောက်ဆွဲရတော့မလဲဆိုရင်6 cm ဆွဲမယ်ဆိုရင်သားတို့သမီးတို့ကပေရန်နဲ့အဲ့ဒီကောင်ကို6 cm ဆွဲလိုက်နော်6 cm ဆွဲပြီးရင်သားတို့သမီးတို့ကဘာလုပ်မလဲဆို protractor နဲ့ဒီနေရာမှာ angle ကို45 degree သားတို့သမီးတို့လာတိုင်းမယ်နော်အဲ့တော့တိုင်းတာကတော့သားတို့သမီးတို့ကိုယ့်ဘာကိုမှရှိရင်လုပ်ကြည့်ပါအခုတော့ teacher ဘယ်လိုဆွဲရမလဲဆိုတာပဲပြောမယ်အခုဒီမှာဆိုရင်ဒါ45 degree တိုင်းလိုက်ပြီเนาะဒီကောင်ကို45 degree တိုင်းမယ်ပြီးွားတဲ့အခါကျရင်ဒီကနေဒီအထိကိုသားတို့သမီးတို့ဟိုဟာ divider ရှိတယ်မလား divider မရှိလဲပေရန်နဲ့ရတယ်ဘယ်လောက်လဲဒီမှာ4 newton ဆိုဒီမှာ4 cm အဲ့ဒါဆို head နေရာကနေပေရန်နဲ့ဒီမှာ0ထားပြီးတော့ဒီမှာ4 cm ပေါ့ဥမာပြင်ဒီနားပေါ့ဒီနားဆိုဒီလိုမှတ်လိုက်ပြီးရင်သားတို့သမီးတို့ဒီပိုနေတဲ့ဟာကိုဖြတ်ပစ်လိုက်เนาะအဲ့ဒါဆိုရင်အခုဒီမှာဒါဒီကောင်က6 newton เนาะဒီကောင်က4 newton ရပြီပြီးွားရင်သားတို့သမီးတို့ကဘာလုပ်မလဲဆိုဒီ4 newton နဲ့အပြိုင်ဒီဘက်မှာနောက်ထပ်4 newton တခုထပ်ဆွဲမယ်เนาะ okay เนาะအဲ့တော့ဆွဲမယ်ဆိုရင်ဒီလိုမျိုးဆွဲလိုက်မယ်အဲ့တော့အဲ့ဒါကိုဘယ်လိုဆွဲမလဲဆိုတော့ teacher ပြပေးမယ်ဒီမှာအခု teacher ဒီမှာပေရန်တင်လိုက်တယ်တွေ့လားသားတို့သမီးတို့တွေ့တယ်เนาะအဲ့ပေရန်ကိုဒီလိုရွှေ့သွားလိုက်အခုဒီမှာဆို teacher အောင်ဆွဲတာမှားနေအမှန်ဆိုဒီလိုသွားရမှာเนาะဒီလိုဒါလေး teacher ဆွဲကြည့်မယ်ဒီလိုသွားရမှာသားတို့သမီးတို့เนาะပေရန်လေးကိုအဲ့လိုမျိုးဆွဲလိုက်ရင်ဒီမှာအခုဒီကောင်ရပြီဒီကောင်ဆွဲပြီးပြီဆိုသားတို့သမီးတို့အဲ့မှာလေ4 cm တိုင်းလိုက်ပေါ့เนาะတိုင်းပြီးွားပြီဆိုရင်တခါဒီပေရန်ကိုဒီဘက်ကိုလာဒီ6 newton စီမှာလာပြီးဒီဘက်က4 newton ထိပ်ရနေပြီဆိုသားတို့သမီးတို့ parallel ဖြစ်ဖို့အတွက်ကိုဒီလိုရွှေ့သွားရင်အခုဒီမှာ teacher ဆိုဒီမှာဟမ်ပေရန်မတွေ့ရပေရန်မတွေ့ဘူးလားအော်အေးဘယ်တွေ့မလဲ teacher ဟိုကလောက်ထားတာလောက်ထားတာဗာလဲ sorry ဗီဒီယိုပိတ်ထားတာအဲ့ဒါကြောင့်ဗီဒီယိုပိတ်ထားတာခဏလေးဗီဒီယိုဖွင့်လို့ရမလားမရဘူးထင်တယ်နော်ကဲထားတော့အခုဒီပုံတွေ့လားသားတို့သမီးတို့ဒီပုံတွေ့ပြီနော်အဲ့ဒါဆိုရင်အခုဒီမှာဒီကောင်6 newton ဆိုရင် parallelogram မှာဒီကောင်နဲ့6 newton နောက်နေ့ကျရင်ဒီချက်ဗီဒီယိုဖွင့်ပြီးတော့ပြန်ပြပေးမယ်ဒီကောင်4 newton ဆိုရင်ဒီကောင်4 newton ဆိုဒါအခုကျတော့ graphically အရာရပြီပြီးတော့အဲ့မှာသားတို့သမီးတို့ကနော် resultant force ကိုလိုချင်တယ်ဆို head ကောင် diagonal ကိုဆက်ဒီကောင်နဲ့ကိုဆက်နော်ဟုတ်ပြီနော်ဆက်ပြီးရင်အဲ့ diagonal ရဲ့ length ကိုတိုင်းအဲ့ဒါဒီ head ပုံရဲ့ resultant force ဒီနားမှာ teacher ရေးပေးမယ်အဲ့တော့ resultant force မှာလည်း teacher တို့ကဘာပါမလဲဆိုရင်သားတို့သမီးတို့ magnitude ပါမယ်နော်အဲ့တော့ magnitude ဒီ head diagonal ရဲ့ length ကိုတိုင်းလိုက်
တိုင်းလိုက်လို့ဥပမာအားဖြင့်သားတို့သမီးတို့က 9.3 cm ရတယ်ဆိုလို့ရှိရင်ဒီကောင်ရဲ့ magnitude ဒီအဲ့ဒါ 9.3 newton ဟုတ်ပြီနော်အဲ့တော့အခုတခြားတို့ resultant force က magnitude ရပြီနော်ပြီးသွားရင် direction ကြားရတော့မယ်သားတို့သမီးတို့ direction ကြားတော့ခုနလိုမျိုး east west north south ပြောလို့မရတော့ degree နဲ့ပြောရမယ်သားတို့သမီးတို့ရဲ့ protractor ကိုဒီမှာထားပြီးတော့အဲ့ဒီ6 newton ကနေတိုင်းကြည့်လိုက်ဒီကောင်အဲ့ဒီ angle ဘယ်လောက်ရှိလဲဆိုတာဥပမာအပြင်ဒီကောင်က20 degree ရှိတယ်ဆိုဒီမှာဘာရေးမလဲဆိုရင် 9.3 newton ပြီး20 degree ပြီး width နော် width ပါတယ်6 newton နဲ့တိုင်းတဲ့အတွက်ကြောင့်ဒီမှာသားတို့သမီးတို့6 newton အဲ့လိုရေးပေးပါအဲ့ဒါဆိုရင် assessor သိတယ်သားတို့သမီးတို့ဒီ20 degree ဒီဘယ်ကနေသူတိုင်းထားတာလဲဆိုလို့ရှိရင်ဟဲ့6 newton ကနေတိုင်းထားတာဆိုပြီးသူပြောလေသူသိပြီဟုတ်ပြီနော်ဒီကောင်ပါရမယ်ဒီကောင်မပါလို့မရဘူး20 degree ဆိုရင်သားတို့သမီးတို့ဘယ်မှမသိဘူးတကယ်လို့သားတို့သမီးတို့ကဒီကောင်ကိုမတိုင်းရင်လို့ဟဲ့ဒီကောင်တိုင်းချင်လည်းရတယ်ဒီကောင်တိုင်းလိုက်လို့ရှိရင်အခုဒီကောင်45မလား20ဆိုဒီကောင်25ရှိမယ်အဲ့25ဆိုဒီမှာ25 degree width ဘယ်ကနေတိုင်းတာလဲ4 newton ကနေတိုင်းတဲ့အတွက်ကြောင့်4 newton ဒီမှာနှစ်ခုပြလို့ရတယ်နော်ဒီလိုမျိုး width 4 newton ကြိုက်တာနဲ့ပြနော်သို့တော့ဘာဖြစ်လဲ resultant force မှာ magnitude ပါရမယ်ပြီးရင် direction ပါရမယ်ပြန်ပြောပြပါမယ်နော်အခုသားတို့သမီးတို့ဒီ vector နှစ်ခုဒီ point တစ်ခုမှာ degree လာဆောင်နေတဲ့အတွက်ကြောင့် teacher တို့ကသူ့ကို parallelogram ဖြစ်အောင်ဆွဲပါမယ်နော် parallelogram ဖြစ်အောင်ဆွဲတော့အဲ့ဒီမှာအရေးကြီးတာဒီ scale အရေးကြီးပါဒီ scale က1 cm ကို1 newton ဆိုရင်6 newton ဆိုရင်6 cm 4 newton ဆိုရင်4 cm အဲ့တော့အရင်ဆုံး6 newton ကိုဆွဲပါပြီးရင် parallel teacher တို့ဒီမှာ protractor နဲ့45 degree တိုင်းမှာပြီးသွားရင်အဲ့45 degree မြင်းဆွဲမယ်ပြီးရင်ဒီမှာ4 cm လာဖြတ်မယ်ပြီးရင်teacher တို့ဒီကောင်နဲ့အပြိုင်ဒီဘက်ဆွဲမယ်နော်ပြီးသွားရင်ဒီနှစ်ခုကို teacher တို့ဆက်ပေးလိုက်မယ်ပေါ့အဲ့ဒါဆိုဒီမှာ6 newton ရတယ်ပြီးသွားရင် resultant force အတွက် magnitude လို့တဲ့အတွက်ကြောင့်ဒီမှာ diagonal ဆွဲပါအဲ့ diagonal နဲ့ length ကိုတိုင်းပါတိုင်းလိုက်လို့ဒီကောင်က 9.3 cm ရတယ်ဆိုရင် teacher တို့ဒါ 9.3 newton ဒါက resultant force က magnitude ပြီးသွားတော့ direction ကိုလိုချင်တယ်ဆိုရင်ဒီမှာ protractor နဲ့ heady down ကိုတိုင်းပါအဲ့ဒီတောင်းက20 degree ဆိုရင်20 degree ဒီ20 degree ကဘယ်ကနေတိုင်းတာလဲ6 newton ကနေတိုင်းတဲ့အတွက်ကြောင့်20 degree with 6 newton အဲ့လိုမဟုတ်ဘဲနဲ့သားတို့သမီးတို့က4 newton ဘက်ကတိုင်းချင်ရင်လည်းရတယ်အဲ့ဒါဆိုရင်ဒီမှာ25 degree with 4 newton ဟုတ်ပြီလားနော် okay တယ်နော် okay ကဲအဲ့ဆိုအဲ့ဒါတွေသားတို့သမီးတို့နောက်တန်းရှိသေးလားရှိတယ်ဒါကိုကူးလိုက်မလားကူးလိုက်မဟုတ်ရင် screenshot ရိုက်ချင်လည်းရိုက်တာယူလို့သဘောအချိန်ရှိသေးလားကူးသဘောတာဆွဲရတော့20 degree မရအောင်ဖြစ်မှားလို့ဆက်ဝေးဘာလို့လဲအကောင်းမြတ်ယူပါဖြစ်လေဟို6 cm ဒီဟိုကြောင့်4 cm မှာလား6 cm ဆွဲပြီးတာနေ45 degree တိုင်းရမယ်တာအကောင်းမြတ်ဟုတ်တိုင်းလာပြီဒါမဟုတ်တာမိကိုဆွဲသွားပြီအေးဘယ်လောက်ရအောင်20 degree ဟောဒါ teacher accurately ဆွဲတာဒါ teacher for example လေငါသားရဲ့နေအခု accurately ဆွဲတာဘယ်လောက်ရလဲပြော8 degree ဘယ်လောက်ရလဲ8 degree ရခဏလေအေး18 degree ရ18ရတယ် yes wrong about 18နဲ့ plus or minus ပဲဟုတ်တယ်ဒါ teacher for example ပြောတာငါသားတွေသမီးတွေရဲ့ဒါ17ရတယ်17ရတယ်1717မဟုတ်ဟိုကတိကတဖြစ်နေ17နဲ့18ကြာဆိုတော့17နဲ့18ကြာအဲ့တော့ point ဘယ်လောက်လဲပြောအဲ့မှာတေးသေးလေးတွေပါတယ်လीကွာ protractor မှာဟုတ် point မပါဘူးပေါ့မပါဘူးလေ17နဲ့18မပါဘူးလားမပါရင်မှန်းပြော17ဘက်ကိုကတ်လား18ဘက်ကိုကတ်လားအောင်ကောင်းမြတ်17ဘက်ကိုကတ်တယ်17ဘက်ကိုကတ်တယ်ဘယ်လောက်ကတ်လဲအရန်နီးနီးလေးကတ်လားနီးလေးကတ်ရင်လည်းဥမာကွာ point အလဲလောက်ဆိုရင်တားရယ် 17.5 ပေါ့ကွာဟုတ်ပြီလားအဲ့လိုမဟုတ်ဘဲနဲ့ဒါဟိုဘက်ကိုဥမာပြင်17ဘက်ကိုကတ်နေတာအရန်များလို့17.3ပေါ့17.4ပေါ့ရတယ်ဒါပြဿနာမရှိဘူးသား okay ဒီကောင်ရလားဒီ magnitude ကရလား 9.3 ရတယ် magnitude 9.3ရတယ်ရတယ်နော် okay ဟုတ်ပြီ
ရတယ်နော် ဟုတ်ကဲ့ okay အဲ့ဆိုပြီးရလူ ဒါဆွဲမတိမတိုင်းနဲ့မှားလို့ဖြစ်လိမ့်မယ်ဟုတ်ဆို ဒီဂရီမတီးကြလို့ဖြစ်မယ်အောင်ကောင်းမြတ် ဟုတ်တယ်အဲ့ကြောင့်ဖြစ်မှာ လို့ဒါ ဒါ 9.27 လောက်ဖြစ်နေဟိုဟာ အဲ့ဒါမီဒီဂရီတီချာလေ face to face ဆိုရင်သားတို့သမီးတို့ဆွဲခိုင်းပြီးတီချာလိုက်တိုင်းတာတီချာအရင်ကိုကလေးတွေဆို protractor တွေနဲ့လိုက်တိုင်းတာဒီဟွာတွေကိုလည်းလက်တွေကိုလည်းလိုက်တိုင်းတာအခုက face to face မဟုတ်တဲ့အတွက်ကြောင့်တီချာလည်းတိုင်းလို့မရဘူးဖြစ်နေတာအဲ့လိုမျိုးဟိုကမဖြစ်ရင်လေဒီမှာကျန်တီချာပြောပြမယ်မင်းတို့ပုံဆွဲပြီး Google Classroom မှာတင်လိုက်ရင်တီချာလိုက်တိုင်းလို့ရတယ်နော်ဟုတ်ပြီလားအတေးချာသိချင်ဆွဲကြည့်ပြီးတော့ Google Classroom မှာတင်ပေးလိုက်အဲ့ဒါဆိုတီချာတိုင်းထိလို့ရတယ်အဲ့ဒါ ဓာတ်ပုံရိုက်လိုက်ရကြပုံကသေးသွားမှာပေါ့ဒီချက်ဖုန်း ဓာတ်ပုံရိုက်လိုက်ရင် ဟုတ်ကြပုံကသေးသွားကြအပြင်ကဟိုကနဲ့ဖုန်းနဲ့ picture နဲ့ အဲ့ဒါဆိုရင်တော့လည်းမတင်နဲ့ကွာမင်းတို့နဲ့ငါနဲ့ face to face တွေ့တော့မှာပဲအဲ့ဒီဟာကိုပြန်ပြီးတော့ မရဘူး ပြန်ပြီးတော့ဟိုကလောက်ကြတာပေါ့နော် ဟုတ်ကဲ့ဒါဟိုဒီကလေးပဲနဲ့ဘယ်ဖြစ်မှာပဲဒါ အေးဟုတ်တယ် okay ကဲဒါဆိုရင်အခုရပြီဆိုသားတို့သမီးတို့ထွက်လို့ရပြီသားတို့သမီးတို့ တော့မဝယ်ရတယ်လို့ဟိုဝယ်ပြီးတော့ဆွဲကြည့်ရ အဲ့မဟုတ်လေတခြားပြောပြမယ်အခုဆရာကောင်းစီကိုဒီဆရာကောင်းရဲ့ email ကိုတခြားထည့်ပေးလိုက်မယ်ဆရာကောင်းလိုက်ပြီးတော့သားတို့ကိုထည့်ပေးလိုက်မယ်ဟုတ်ပြီလား ဟုတ်ကဲ့မဟုတ်ဟိုပစ္စည်းရမဝယ်ရသေးလို့မဆွဲရသေးဒီ ဩရတယ်သားကိစ္စမရှိပါဘူး protractor လေးပဲဆွဲဦးလိုတာသားရဲ့နော်ဟုတ်ပြီလားရတယ်နောက်မှဆွဲပါရတယ်နော်သားတို့ ကျေးဇူးပါဗျာ အေးဒါဟုတ်ပါပြီ အလုံးရှိသေးလား ဟင်သား ဟာအောင်ကောင်းမြတ်ရှိသေးလားမင်းထွက်သွားပြီ ဒီထွက်သွားပြီထင်တယ်သားကဲ okay သားတို့သမီးတို့ထွက်လို့ရပြီနော် bye bye ကျေးဇူးပါဗျာ Thank you teacher you are welcome သား Thank တို့ you, Chair. thank you Thank you, Chair.